တရားနှလုံးသွင်းကြတရားပဲအာယုံပြုကြယနေ့သာသနာတော်နဲ့2560ပြည့်ခုနှစ်မြန်မာတို့ရဲ့ဝါကောဇာတက္ကရာ1388ခုနှစ်တဘောတွဲလဇန်15ရက်လပြည့်နေ့ခရစ်နှစ်2019ဖေဖော်ဝါရီလ17ရက်နေ့ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်တရားလေးလမ်းဝသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနသာသနာတော်ထွန်းကားပြန့်ပွားရေးဦးစီးဌာနသဗ္ဗုဒ္ဓရိဓမ္မဗိမာန်တော်ကြီးအတွင်၌ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်အမှုပြုလျက်မြို့နယ်အသီးသီးကျေးရွာအသီးသီးရပ်ကွက်အသီးသီးဒေသအသီးသီးကျောင်းတိုက်အသီးသီးတို့၌တရင်သုံးစံပြောမွေလျတော်မူကြလျက်ပရိယပရိမသာသနာတာဝန်နှပြတို့ကိုကြိုးစားမဲ့ရောက်ပွားများအားထုတ်တော်မူကြသည်တုဒ္ဓဗုဒ္ဓအမည်ရသည့်တန်ခါတော်အရှင်မြတ်တို့၏ဘုံရိပ်ကံရိပ်မေတ္တာရိပ်ဩဝါဒရိပ်တို့ကိုခံယူပြီးမြို့မိမြို့ပရမေရပရွာမိရွာပနာယကလူချင်းမဲ့အပေါင်းတို့အားဥထိတ်တာပန်းစင်လျက်စွမ်းတကားစွမ်းအမအလှတကားအလှအမကျောင်းတကားကျောင်းအမဘုရားတကားဘုရားအမဓမ္မဒါနကုသိုလ်ရှင်အသီးသီးတို့နဲ့ရန်ကုန်တိုင်းဒေသကြီးမြို့နယ်အသီးသီးမှာရှိကြတဲ့ဓမ္မရန်တီထောက်ကူပြုနိဗ္ဗာန်ကုသလဒါနသာသနာပစ္စယနုက္ခအသင်းသူအသင်းသားတို့၏ပစ္စည်း၄ပါးကိုခံယူပြီးဝေယဝဇလူငယ်မောင်မယ်အပေါင်းတို့လောအားဒါနကိုခံယူလျက်ရန်ကုန်တိုင်းဒေသကြီးဓမ္မရန်တီမောဂဝိပဿနာတရားစနစ်လုပ်ငန်းစဉ်ပြန်ပွားရေးသာသနာနုက္ခပေမဝေယဝဇအသင်းကြီးမှကြီးမှုလျက်နှစ်စင်မပြတ်စေရင်လားစင်မပြတ်စေရင်ကျင်းပပြုလုပ်အပ်သောဓမ္မရန်တီအထောက်အကူပြုသစ္စာဓမ္မသဘင်ဓမ္မရန်တီမောဂဝိပဿနာ10ရက်အဋိဋ္ဌံအလုတ်တင်အလုတ်ပင်အချိန်ပိုင်းမိငိမ့်အထုတရားစကံပွဲကြီးဤ8ရက်မြောက်သောနေ့ဤ8ရက်မြောက်သောနေ့ဘုတွင်အမြတ်ဆုံးသောတရားအလူတကောတရားကြည်ပြုစာမတ္တိပိလူကြတဲ့ဓမ္မဒါနကုသိုလ်ရှင်ကြီးများကတော့အနန္တကိုင်းဝင်ကျေးဇူးရှင်ယရဏမြတ်သုံးပါးနဲ့တကွမိဘမြတ်အားဥဒိတာပန်းစင်ကျေးဇူးဆတ်သောအဖြစ်ဥအောင်ခိုင်တော်ကြော့ကြော့ခိုင်တာမောင်ပြည့်ဖြူသူသမီးမတ်ဇွန်ပွင့်ဖြူတောင်ဥက္ကလာပ6ရပ်ကွက်အင်းဝ9လမ်းအမှတ်442မြင်းဆောင်ခမှာနေထိုင်ကြတဲ့ဤမိသားစုများကနေပြီးတော့မှလူဒန်းစကပူဇော်ကြခြင်းဖြစ်ပါတယ်အရဘမိသားစုတို့သည်အမြတ်ဆုံးသောတရားအလှတော်ကိုပေးလူကြသည့်အပြင်မှာဖရာမှုရှိတဲ့သံဃာတော်အရှင်မြတ်တို့၏သံဃာကိုအာယုံပြုပြီးတော့မောမြတ်လာစွာသောစွမ်းအစရှိတဲ့ကဲဝယ်ဘောဇဉ်ချိုချင်ရတာအဖျားပြာတို့ကိုလည်းပဲလူဒန်းဆက်ကပူဇော်သမှုပြုကြတဲ့ဓမ္မဒါနကုသိုလ်ရှင်ကြီးမှဖြစ်ပါတယ်ဤကဲ့သို့တဏိဌာအပြင်လှူဒါန်းနိုင်ရေးအတွက်နဝကမအလူတော်ငွေကျပ်10သိန်းတို့ကိုလည်းပဲတရားပြုဝိညာဉ်ရှင်ပြေလို့လှူဒါန်းဆက်ကပူဇော်သမှုပြုကြပါတယ်ထို့အပြင်မှာတော်ကြောကိုင်ဆိုလို့ရှိရင်ဘုန်းကြီးတို့တောင်ဥက္ကလာပဓမ္မရန်တီမောဂဝိပဿနာဓမ္မရန်တီနိဗ္ဗာန်ကုသလဒါနသာသနာပစ္စယနုက္ခအသင်းကြီးရဲ့ဗန္ဒာရေးအသင်းထောက်ဗန္ဒာရေးအသင်းဝင်ပဲဖြစ်ပါတယ်တပံကွယ်လွန်မြင့်ပြည့်သောဖခင်ကြီးဦးအေးကို38နှစ်ပြည့်မိခင်ကြီးတော်ကျင်တို့9နှစ်ပြည့်တို့အားရည်စူး၍မင်္ဂလာတော်မြို့နယ်ပေါကုံအမှတ်248အပိုင်း6တီတာလမ်းနေကျင်ရသူသာသမီမြင့်မြင့်တစုတို့ကနေပြီးတော့မှထာဝရငွေပရိသပင်အပင်30နဲ့လျော်ညီတဲ့နဝကမအလူတော်ငွေကျပ်3သိန်းတို့ကိုတရားပြုဉာဏ်ရှည်ပြေလို့လူဒန်းဆက်ကပူဇော်သမှုပြုကြပါတယ်ဆက်လက်ပြီးတော့သင်္ကန်းကျွန်းမြို့နယ်၄တောင်ကန်လမ်းမှာပါဇောက်အေထ62 63နေမိခင်ကြီးတော်များအေးအားရည်စူး၍ ဥ
စိန်လမောင်ဒေါ်မြင့်မြင့်စံမိသားစုများကနေပြီးတော့ထာဝရငွေပရိသပင်10ပင်နဲ့လျော်ညီတဲ့နဝကမ္မအလူတော်ငွေ7သိန်းတို့ကိုလည်းပဲတရားပြုခွင့်ဉာဏ်ရှိပြီလို့လူတန်းဆက်ကပူဇော်တမှုပြုကြပါတယ်အထက်ပါလူရှင်ကြီးများနဲ့တကွာယနေ့ယဝေတိတိမှတရားနာတရားထိုင်ကြရလာကြပဲကုန်သောအမိအပညီကိုမောင်နှမဆွေတော်မျိုးတော်ယောဂီသူတော်စင်အားလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော့နိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနိပါဠိတော်ဝိသုဒ္ဓိမေအထက်ကတာနဲ့မဟာတိကာမဟာတတိပဒံပါဠိတော်နဲ့မင်္ဂလာတုတ်ပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောတိခံနိုင်မှနိဗ္ဗာန်ရမင်္ဂလာတရားတော်ဤတရားတော်ကြီးကိုမဟောကြားသိမည်မနာကြားကြသိမည်တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွဋ္ဌာတပည့်ညွမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုဏ်တော်ကိုအာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညီညာဖျားပြကြောလိုက်ကြပါအောင်စို့နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတဟောတိယနာတုပါရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြခြေသူတော်အရှင်အရဟန္တတဆုဖြစ်တော်မူသောမောဂုဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိမ့်မှထားပြီးဟောကြားနာကြမှာဖြစ်လေသောကြောင့်ဆရာတော်ဘုရားကြီးရေတာတိကုံးတော်မူခဲ့သောမူလနှပြလင်္ကာဆောင်ပုဂ္ဂိုလ်ညညာဖြာပြရွတ်ပပူဇော်ပြီးတရားပွဲစလိုက်ကြရအောင်မူလနှပြသစ္စာနှစ်ခုလေကိုအလွာချင်းရနဲ့ဆင်ဤရှိသွေကိုအလွယ်ကျမသိစေအပ်သည်တန်တရာမလွကြောင်းဒီသာဓုအလုံးမဲ့လောက်ချီလေးတွေချက်ထားမြတ်သောဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန်သောတရားဓမ္မများကိုအာယုန်တစ်ပါးစိတ်မသွားပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီတို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့အားလုံးသောအမိဘညီကိုမောင်နှမစေတော်မျိုးတော်များခန္ဓာဉာဏ်ရောက်ဝိပဿနာအလုပ်ကြိုးစားမရုပ်ပွားများအထောက်ကြတယ်စွမ်းနိုင်သမျှဒါနသီလဘာဝနာပရိဒတ်လုပ်ငန်းတွေကိုစွမ်းနိုင်သမျှကြိုးစားအထောက်ကြတယ်ဆိုတာဘာလို့ချင်လို့ပါလဲအဲ့တော့ရည်ရွယ်ချက်တွေဥတီချက်တွေကတော့လှုပ်ဆောင်ချက်တွေအလွန်မတန်မှကောင်းတယ်အဲ့ဒီရည်ရွယ်ချက်ဥတီချက်လှုပ်ဆောင်ချက်အလွန်မတန်ကောင်းပြီးတော့အဲ့ဒီပန်းတိုင်ဆိုတဲ့ရလတ်နဲ့
ဆောင်ရွက်ခြင်းဆိုတဲ့ခွန်အားရဲ့နှစ်ရက်မှာပေါင်းစည်းပေးမဲ့တရားကတော့ခန္တီပါရမီဘာပါရမီလဲဒါကြောင့်ပါရမီ10ပါးမှာခန္တီပါရမီဟာအရေးအကြီးဆုံးလို့မှတ်ရမယ်နော်ဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးတိခဏနိုင်ခြင်းဟာလည်းပဲဒါမင်္ဂလာတစ်ပါးပဲဆိုတော့ဘုရားရှင်ကိုရောမြတ်ကြီးကဟို38ပြာမင်္ဂလာမှာဘယ်လိုဟောခဲ့လဲဆိုရင်ခန္တီသတ္တဝါသတ္တတသမနာနိသဒတနံကာလေနဓမ္မတာကိစ္စဧတမင်္ဂလာမုဒ္ဓမံမဟုတ်လားဟုတ်ကဲ့လားဒါကိုပဲဆရာကြီးတကုံဥထုမြင့်ကအလွတ်မတန်လေးနဲ့တဲ့အဓိပ္ပာယ်ပြေဝလှစွာသောလင်္ကာရသဖြင့်အလင်္ကာလေးမပေးလားပေးခဲ့လားဒါကိုပဲဘုန်းကြီးတို့ညီညီညာညာလေးရွတ်ပါပြီးတော့ပူဇော်ရအောင်နော်ဝဆာနေထိုင်ရန်ကတဲ့စိတ်ကိုချုပ်ထိန်တိခံလေကျိုးကြောင်ပြညွန်းဆုံးမှာစကားကိုပြောကြလာကနာလွယ်စေသူမြတ်ပုဂ္ဂိုလ်သမျှကိုမကြာခဏတွေ့ဆုံလေတဘာဝတွေ့မှန်ကန်ရေးဆွေးနွေးမပြတ်ပေအဲ့ဒါမှဗုဒ္ဓဝါရကပ္ပမင်္ဂလာတွေအဲ့တော့တိခံဆိုတဲ့နေရာမှာလေဘာတွေကိုတိခံရမှာလဲဗျာဘာတွေကိုတိခံရမှာလဲဆိုတော့အဓိကတော့အာယုံ၅ပါးကာမဂုဏ်တရားပေါ့ဟုတ်လားအဲ့ဒါကိုခြုံငုံသုံးသပ်လိုက်တော့ဝဆာနေထိုင်ရန်ခသိစိတ်ကိုချုပ်ထိန်တိခံလေတဲ့ဝတ္တစားတာနေတာထိုင်တာအရာရာအလုံးကိုဒါတိခံနိုင်သမျှတိခံရမယ်ဒါကြောင့်မလို့လဲမနေ့တုန်းကပြောလိုက်မနေ့တုန်းကဆိုလို့ရှိရင်ဒီမနေ့ကမင်္ဂလာဓမ္မခါရောစာနိဝတ္တောစာတန်ထုတ်ထီစကတိညုတာအဲ့မှာတန်ထုတ်ထီစဆိုမပါဘူးလားလောဘအလိုပူမလိုက်နဲ့ကိုထိုက်တာနဲ့ကျင်နတ်လေးဟောအဲ့ဒီလောဘအလိုပူမလိုက်နဲ့ကိုထိုက်တာနဲ့ကျင်နတ်လေးအဲ့ဒီဟာလည်းပဲမင်္ဂလာတစ်ပါးပဲဟုတ်လားဟာတိတ်တော့လိုချင်လုံးအားကြီးလို့ရှိရင်ယောဂလူပူလောင်နေတော့လိုချင်လုံးအားကြီးတိတ်ပူလောင်တာဒါကြောင့်လုံနိုင်သမျှလုပ်ငန်းကိုတော့စစ်စစ်ကြက်ကြက်နန်းနန်းနဲ့အကွက်ချပြီးတော့မှပလန်ချပြီးတော့မှဒါတို့ကဆောင်ရရမှာပေါ့ဒါပေမဲ့လည်းပဲတက်ပြီးတော့မှဒါကိုအကြောင်းပြပြီးတော့မှခန္ဓာကိုယ်ကိုပင်မဆင်းရဲစေမဲ့နွမ်းချိစေမဲ့ကံရိုက်တယ်လို့ဖြစ်သွားစေမဲ့ပုံကျတယ်လို့ဖြစ်သွားစေမဲ့စိတ်ကောရုပ်ပါရုပ်ကောစိတ်ပါစသည်အပြင်ရုပ်ကောနာကောရုပ်နှစ်ပါးလုံးကိုနှိမ့်ဆက်ယောဂထူပြောစေမဲ့သဘောတရားမျိုးမရောက်အောင်တော့အာလုံးတတိထားရလိမ့်မယ်လို့မှတ်မယ်နော်ဟာတချို့ကချမ်းသာဖို့စီဝါရှာရင်ကနေတော့မှဆင်းရဲသွားတာတွေအပေါက်ခံအောင်အများကြီးပဲနော်ဘုန်းကြီးတို့ဒီပတ်ဝန်းကျင်မှာလည်းအများကြီးတွေ့ရတယ်သိတွေ့ရတာပဲဘာလဲဆိုတော့ဒီချမ်းသာအောင်လို့ကြွက်လို့နွားလို့တကယ်ကိုယုံကံပြီးတော့မှရွှေတော်တို့စိန်တော်တို့မြတော်တို့ကြောက်တော်တို့စသည်အပြင်ကြွက်တို့ပဲတူးပြီးတော့ရှာဖွေအကြောင်းအလျော်စွာပဲချမ်းသာကြွယ်ဝတဲ့ဘဝတော့ရောက်ပါရဲ့သို့တော်လည်းပဲရလို့လူလေဥဒစေပေါ့လိုချင်ပြီလိုချင်ရင်လိုချင်ပြီလိုချင်ရင်အဲ့တဲ့ကနေရှာလို့ပွေလို့ရအောင်လဲရှာတယ်တုံးလဲတုံးတယ်ဖြုံးလဲဖြုံးတယ်ပျော်လဲပျော်တယ်မော်လဲမော်တယ်ကြွားလဲကြွားတယ်ပျော်လိုက်မော်လိုက်ကြွားလိုက်အဲ့ဒီပျော်ဖို့မော်ဖို့ကြွားဖို့အတွက်နောက်ကနေပြည့်မီအောင်တော့ဘာလို့ရလဲရှာရအဲ့တော့တရားကလက်လွတ်သွားပြီဆိုလို့ရှိရင်တော့တိတ်လိုချင်မှုတွေတိတ်အားကြီးလာရင်အဲ့ဒီ pressure အဲ့ဒီဖိအားတွေများလာပြီအဲ့ဒီဖိအားတွေများလာပြီဆိုတဲ့အခါကျလို့ရှိရင်ဒီတခါလေတွေးလိုက်တယ်တွေးလိုက်ဒီအာယုန်နဲ့မှပဲနစ်နေတော့လူကပြပြနဲ့ချုံးပိန်လင်းချောက်ပြီးတော့မှခန္ဓာကိုယ်ဓာတ်ခံအားတွေကကြာစင်းမှမသိကြာစင်းလာတယ်လူကတော့ဝဝဖိုင်မှန်ကြီးဆိုပေမဲ့ဝါတာနဲ့ခွန်အားနဲ့မဆိုင်ဘူးနော်ခွန်အားကခွန်အားပဲဝါတာကဝါတာပဲဝါတာနဲ့ခွန်အားနဲ့မဆိုင်ဘူးဝါတိုင်းသာခွန်အားပြည့်မယ်ဆိုလို့ရှိရင်ဘောလုံးသမားတွေဝိတ်ချနေတာကြည်ပါလားဘောလုံးမတွေဝေးချနေတာပဲသူတို့ဘာဖြစ်လို့လဲဆိုတော့တိတ်ဝါလုံးအားကြီးသူကစားလို့မရအဓိကတော့သူကဝါတာမလို့ချင်ခွန်အားတောင့်တင်းတာပဲလို့ချင်တယ် body ချင်းရှင်လာလို့ရှိရင် body တက်ရင်လဲမသွားဘူးခွေးမသွားဘူးရိုက်မသွားဘူးဒါအရေးကြီးတာပဲကောင်းပြီ
အဲ့တော့ဝါရနဲ့ခွန်အားနဲ့တခြားစီဗျဒီခွန်အားဆိုတဲ့နေရာမှာရုပ်အာဟာရနံအာဟာရလို့နှမျိုးရှိတယ်ကွဟိဒါကြောင့်မလို့ဒီဝါဖိုင်ပိုင်ကြီးဖြစ်လို့များအမလေးသူ့နံအာဟာရပြည့်မြင်မထင်နဲ့ဗျလူကလာကြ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 ီးဖြစ်နေပေမဲ့ဘယ်ဟာကိုမှတိမခံနိုင်ဘူးဆိုကြတဲ့ကွာလေအဲ့ဒါနံအာဟာရချိုးတက်လာတာဘာအာဟာရချိုးတက်ကျုံလာတဲ့လောကဓာတ်ကိုတိမခံနိုင်ဘူးဒါကြောင့်မလို့အခုယောဂီတို့ဘုံဘုံတို့အခုသူတော်ကောင်းအလုပ်တွေလုပ်ကြတယ်။ခိုင်ခန္ဓာညဝိပဿနာတရားတွေကြိုးစားမြတ်ပွားများအားထုတ်ကြတယ်။ခိုင်တန်ကတော့ရှင်သူမြတ်တွေကြည်စံသာသနာမှာတိက္ခာရှင်သီလရှင်ဆရာကြီးဆရာလေးများအခုသာသနာတိက္ခာရှင်ဆရာကြီးဆရာလေးများပြီးတော့သာသနာပေါ်မှာရှင်ဟန်ဖြစ်နေကြတဲ့သာသနာတန်ကတော့များတွေးကြည့်စံဟောသူတို့လည်းပုထုဇဉ်ပဲပုထုဇဉ်ဆိုတော့ပုထုဇဉ်တဘာဝအတိုင်းကိုင်းယောဂီတို့သူတော်ကောင်းတာမန်ပုဂ္ဂိုလ်တွေလိုပဲယတ္တုရွာသားလိုပဲကဲသူလည်းပုထုဇဉ်ဆိုတော့အာယုံကာမဂုဏ်တွေသူလည်းမခံစားခြင်းပဲနေမလားခံစားခြင်းမလားခံစားခြင်းရှာမှာပေါ့သူလည်းပုထုဇဉ်ပဲသူကိုယ်လေကိုချင်းစာကြည့်ပေါ့ဒါပေမဲ့အဲ့ဒီအာယုံ၅ပါးကာမဂုဏ်တရားတွေကိုသူများတွေပဲနဲ့ဟဲ့ပဲခံစားနေတဲ့အချိန်မှာဒီယဟန်တန်ဃာတွေဒီစာသင်သားတန်ဃာတော်များနဲ့ဒီတိက္ခာချင်းဆရာကြီးဆရာလေးတွေကလေအဲ့ဒီအာယုံ၅ပါးကာမဂုဏ်တရားတွေကိုပေးဆက်ခြင်းနှလုံးသားနဲ့ဆွလို့ပြီးတော့ကမ္ဘာလောကကြီးငြိမ်းချမ်းပါစေဆိုတဲ့ဝန်ဆောင်မှုလုပ်ငန်းကိုလူတိုင်းမလုပ်နိုင်တဲ့ဝန်ဆောင်မှုလုပ်ငန်းကိုလုပ်နိုင်အောင်ဆိုတော့မှကြည်စံအရာရာမလုပ်ပေးရတိခံနေရဒါကြောင့်ဝဇ္ဇာနေထိုင်ယံခသိမ့်စိတ်ကိုချုပ်ထိတ်တိခံလေအစင်းအတန်အနတ်အရသာတွေ့ကြည့်စေရဒီအာယုံ၅ပါးကာမဂုဏ်တရားအလုံးကိုဘာလုပ်နေရလဲတိခံနေရတာတိခံနေရတာကဲသာသနာတွေကအပြောပါတွေမှတ်နေမယ်ဆိုရင်ကဲဒီလိုသူတော်ကောင်းအလုပ်တွေဆံမွဲအောင်နာတွေဘာဝနာကမ္မဋ္ဌာန်းအလုပ်တွေလုပ်နိုင်ပါဦးမလားမလုပ်နိုင်ဘူးတောနာဒါကြောင့်မလို့သာသနာပုံညတေဇေနပုံညဝန္တာဝလာပြီနော်တဲ့ဒီသာသနာပြုလုပ်ငန်းကိုလုပ်တယ်ဆိုတာကရှေးဘုံရှေးကံကြီးမားတဲ့လူတွေသာလည်းလုပ်နိုင်တယ်ဟုတ်လားဟဲ့ဒါကြောင့်မလို့ပပ္ပစိတဘာဝဒုလဘောဟောပါဠိတော်ကပပ္ပစိတဘာဝဒီရှင်ဟန်ပြဖို့ဆိုတာကလည်းဒုလဘောအလိုမတန်ခဲရင်တယ်ဒုမေယအလောင်းတော်ပါရမီပြည့်ကြတယ်လေးသိင်ချင်တဲ့ကဘာတသိမ်းမှာဒီအရာဒဇသင်္ကန်းကိုဝတ်ခွေရတဲ့ဘဝလေးကနည်းနည်းကလေးပဲရှိတယ်အလွန်မတန်ရခဲ့တယ်ဒါရခဲ့လို့လည်းပါခေါ်လဲထုံလပါဒါပြင်တို့အားလုံးတော်ကောင်းတို့ကတကယ်ကိုနိဗ္ဗာန်ကိုလိုချင်တယ်တကယ်ကိုငြိမ်းအေးတဲ့ဘဝပါရှိပြည့်ခြင်းနဲ့ဒီဘဝဒီခန္ဓာနဲ့တင်သောတာပန်တည်ခြင်းပါလေဆိုရင်အာယုံ၅ပါးကာမဂုဏ်တရားနဲ့အစရှိသောအရာခတ်သိမ်းကိုတို့ဘာလို့ရမလဲသိခံရမယ်ဘာလို့ရမလဲဒါကြောင့်မြတ်စွာဘုရားခန္တီစသောဝသတ္တရတပနာနိသဒတနံတိခမတဲ့သူဘုရားရှင်ကလေပြောတယ်လို့လုပ်ပြီးတော့လုပ်တယ်လို့ပြောတယ်ဟိုသူတိမခံနိုင်တဲ့အရာကိုသူများကိုသွားပြီးတော့တိခမလို့မတိုက်တွန်းဘူးသူမကြည့်နိုင်တဲ့အရာကိုသူများကိုကြည့်ပါလို့သူမတိုက်တွန်းဘူးသူမသိတဲ့အရာကိုလည်းသူများကိုသိကြပါလို့အတင်းမတိုက်တွန်းဘူးသူမြတ်စွာဘုရားကဟောဗုဒ္ဓတ္တစရိယာသူကိုယ်တိုင်သိခံနိုင်အောင်ကြိုးစားတယ်သူကိုယ်တိုင်နေနိုင်အောင်ကြိုးစားလိုက်တယ်သူကိုယ်တိုင်ကျင့်နိုင်အောင်ကြိုးစားလိုက်တယ်သူကိုယ်တိုင်သိနိုင်အောင်ကြိုးစားလိုက်တယ်ပြီးတော့မှသူတော်ကောင်းတို့ဘုံဘုံတို့ကိုသိအောင်မြင်အောင်သိခံနိုင်အောင်မတိုက်တွန်းလားတိုက်တွန်းလားအိုးဖះရှင်ကိုရောမြတ်အလောင်းတော်လေးကြည်ပါလားပါရမီဖြည့်စဉ်ကာလတုန်းကဟိုဝတ္တန္တရာမင်းကဒီပါရမီဖြည့်တဲ့နေရာမှာဒါနပါရမီဖြည့်စွမ်းလို့သာဓမ္မာပစ္စယအနုက္ခအကျိုးငါသောဘဝင်စေတနာဆိုလိုပဲနှလုံးသားထဲမှာစေတနာဆန္ဒဇောတွေကတိတ်ပြီးတော့ပြင်းထန်တာပြင်းထန်တော့ဘယ်ဘဝပဲရောက်တနေ့ကဘုန်းကြီးပြောတယ်လေဟိုအလောင်းတော်ယုံမင်တရိစ္ဆာန်ဖြစ်တဲ့ဘဝတော်မှာဒါနပါရမီကိုလက်မလွတ်ဘူးနော်ဟောဒါတော့ပရမတ္ထပါရမီကဲဒါရုပ်စွာဆုံးဟိုအသားပဲစားခြင်းပါတယ်လို့တရားမင်းအောင်ပုံနာရောင်ဆောင်တာတရားမင်းကြီးဆော်ဩတော့အမေဟမ်ဒုက္ခနာကိုဒါလူမယ်ဆိုတော့မှမိဘုံနဲ့တော့ခုံမစင်းဘူးလားအဲ့ဒါပရမတ္ထပါရမီလို့ခေါ်တယ်ပရမတ္ထဆိုအသက်ကိုလူတာပါရမီဆိုတာမြင့်မြတ်တဲ့နှလုံးသားနဲ့
ngã con sai hòa đã được hậu bùng ngã nam mẹ bùng ngã ya ru ya bùng ngã công chi bùng ngã suy ya bùng ngã ngồi ya bùng hậu bùng bỏ đi nhà nát đã bây giờ họ được bỏ đi nhà nát đã bây giờ thì để bỏ đi nhà ý bây giờ thâu bàn thì họ tu phía bà sĩ họ bây giờ thì để nhà ấy thâu bàn phía bà sĩ chứ anh chú ngà khăn đau của tôi cô lông ở tất của đó mà nghe của bên này lù la phải ai sẽ có làm gì lão nó mẹ lu cái đó mẹ lâu này phóc bị đó lu cái đó rồi tụi mẹ lâu này con cú ta bị đó mà lu cái đó thì hà lý anh mẹ lấy câu nghe ngài chơi lý đi cả mà do cái rồi gì đuôi gì công đoan này nè phải ai sẽ có làm mẹ lão nó tất tất ra để sao nó mẹ lâu này lu cái đó thì hà lý gì đuôi mẹ solution phao lu làm một công này muốn cái sinh ra phải ai sẽ có làm mẹ gì đuôi đi ta đi nèที่สาวพี่เรามาดูดังกันได้ฮะโลกายด้วยพิเศษกันมหาธรรมะลิสิยิ่งทำยามาดีดีตัวดีอะไรเว้กายตัวจีอารมณ์นั้นไม่มีแต่ในลงมาอินดีวัฒนธรรมไม่บ้ามาเปลี่ยนจีละโอ้สิมจุดยรนาไต้ปีกาไปใส่เนี่ยสิมจุดยรนาปีดุบันดาป่ะเนี่ยอันนั้นปีดุบันดาโอ้ก็เลยโอ้แต่ชาติไทยในบ้านกันเราโมกของยีชาเราสิมจุดยรนาสี่โมเลวตามันกันเนี่ยเขาเป็นที่นั่นนี่พิจารณาสิวายสิมปีเม่เดี๋ยวเรายงจีเจสิดาโอ้อาจารย์เนี่ยก็จะตรุษดีตามาก็โมกของยีชาลิ้นงานเนี่ยเสร็จแล้วพิจารณาจะเราปีดุริยามาขันนาเรามาขันนาเนี่ยก็จะดูเบียเล่าหน่อยรู้สิเดสิมาจะเราฮาโมเลวตาก็เลยกองยาดีอุรุก็เลยมาปักเขาเป็นที่นั่นนี่ก็เลยพิสิวายก็เลยสิมีอาลูก็เลยชุดเรื่องงูเดลปีส่งสุดเพื่อการไต่ปีดีกันติอาจารย์ปะท่านเนี่ยหัวกันเลยปีดูดีกันต้องสุดปะโอ้ตั้งแต่มันนี่ยาตัวบีอลูคันปีบ้าเมียหมดแต่มาลิงาเซนเนี่ยเราตอนนี้พี่งานเนี่ยเราตอนนี้พี่ต้นเนี่ยเราปะสิ่งที่เราเยอะเลยนะที่ไหนกันมันนี่มันสุดยังจัดนั่นแหละพิสูจน์บ้าแม่พี่เราดิมาติดจัดกูโอ้ท้าบ้าแม่ตัวอลูคันปีบ้าสุดละอลูคันเนี่ยลีอลูกกันเนี่ยก็จะเราไอ้เราดูพยาอลาวน์ดอวัตันตรามิงานเลยเว้โลกาอยู่แบบจีเนี่ยก็จะเราลู่ไล่ตาเว้ถ้าปีรูปานนะก็ตัวบอลทุกคนเนี่ยสมัยชาวเวลุไม่ยากဘူးดิဟုတ်လားအဝိရောဓနာနိုင်ငံခေါင်းဆောင်ဆိုတာပြည်သူအတန်ကိုနားထောင်ရတယ်ပြည်သူကမလိုလားဘူးဆိုလို့ချင်းအဲ့ဒါမျိုးကိုထုတ်လည်းမပြောရဘူးဖော်လည်းမပြရဘူးလက်လည်းမခံရဘူးရှင်းမလားတန်တမအရေးနဲ့ပြည်သူအရေးကမ္ဘာအရေးနဲ့ပြည်သူအရေးကိုကြည့်လာရင်မင်းကောင်းမမြတ်တို့မှန်ရင်ကိုပြည်သူအရေးကိုသာရှေ့တန်းကတင်ရတွန်းတာရှိတယ်အလုံးတော့ပေါ်လာရင်အဲ့ဒါအဖေရှိပါရဲ့ကနဲ့တဲ့ဝတ္တန္တရာမင်းကငါကောင်းတာလုပ်တာပဲဆိုတော့လူတာခိုင်လူလိုက်တော့ပြည်သူတွေကမချင်တတ်တော့ဘူးလေမချင်တဲ့နှင်ထုတ်တဲ့အခါကျတော့လည်းပဲကြိုက်တို့ဘုရားအလောင်းတော်ကငါကောင်းတာလုပ်တာပဲလေဆိုတော့ဟိုပြည်သူတွေကသူ့နဲ့ထုတ်တာဒါပြည်သူသူရမလို့ငါကောင်းတာလုပ်တာပဲဒါပေမဲ့လည်းဒါအချောင်းကျိုးပေါ့ဆိုတော့အမေသူနန်းတော်ကဆင်းပေးတယ်သူတော်လည်းမှပဲအေးစိနေတော့မယ်ပေါ့မရီဒေဝီကလည်းပဲမောင်ကြီးသွားရင်နှမလိုက်မယ်အချမ်းဘူးစသည်အပြင်ချမ်းသာအတူဆင်းရဲအမြအတူတူပဲဒါပါရမီဖြစ်ပဲလိုက်မယ်ကလေးလေးကနာနဲ့စာရီကိုခေါ်သွားဟိုအဖေကြီးခမညာကပြည်သူကတစ်ဖက်သားတစ်ဖက်ကဲအဖေရှင်မင်းကြီးကလည်းပဲသားတန်ရုံးစင်ကလည်းရှိပြည်သူတန်ရုံးစင်ကလည်းရှိတော့နောက်ဆုံးတော့လည်းအဖေကြီးကပြည်သူပဲကိုယ်ပဲဥစားပေးတော့မှသားလေးကိုနန်းတော်ကနှင်ထုတ်လိုက်ရတယ်။ကဲထားပါတော့ထို့တော်တဲ့ရောက်ပြန်တော့လည်းပဲတလုံးနဲ့ယတိယဟန်ဘွားနဲ့ကျင့်ကြံကြုတ်ကိုပွားများအားထုတ်ဟိုကလည်းနှမလေးအရင်လိုမတ်တီကလည်းပဲဘေးကနေရေပူရေချမ်းကလန်ပြုစုအဲ့ဒီမှာဟိုစုစကားပုံနာကကလေးလာအလူခံတယ်လေကျွန်းလောက်ခိုင်းခြင်းလို့ကြံကြံဖမှန်စုစကားတို့များကဲလာအလူခံတယ်အလူခံတဲ့အခါကျတော့ကဲဟိုဘုရားအလောင်းတော်လှူတာပါပဲဒါတော့ဟိုစွန့်ကြီး၅ပါးမှလေဇနိမယသမီးသားကိုတော့မပေးဆက်ရတဲ့တတိအဲ့တော့လှူမယ်လှူလိုက်တာပဲလောကကြီးမှာအလိုက်သိဖို့တော့သိလိုလိုက်တယ်ဗျဟိုကလုံနေပြီကြီးကြီးခေါ်သွားပါလားမဟုတ်ဘူးအဘခိုင်ကြီးအဲ့ဒီမှာတခါတည်းဟိုတခါတည်းကလေးကိုစုကတ်တယ်နဲ့တခါတည်းຫນွယ်ချိုးတွေနဲ့တုတ်စုကတ်နဲ့ရိုက်ဟ
Homa lumamali biaka ngani na konan dali ke kanane zali. Tikelili homa apeyin no. Chap ketale na dipila na kelima wu apeyin. Payama wu parmi piero buduze. Tora malamati de anagalamati de wu. Kili dago abidan bama mapena de wu pena au chusa se shi de. Buduze. Peti tani be khanai mele tu khamya. Ama nayama thola de tali tha swwe de bya ka. Phaya lao. Tu ta na tu tamyo ka. Chisa. Tadami myeyi de se mi ba do wa manyistan ri de. Shin de ko su pwa twa da be. Tu ri myaw ta kha de balaung su twa da be. Kha khok ma de ma naw ja. Ta kha de kaba loka yi mena chi. Nga chu lo mi twa yin. Nga ye parami ri naw so ko ma ba la. Nga kaba du kaba da de nga tissa taya ne chi su sat ma ri. Nga ke tiya ma ri nga lu nga ni. Piet lo ma ba la so. Chi sa atet sat sat tong kha mi lo ma. Tikhan lo mu sha de. Ba khai. Tu ro kaung lo yin. Batu atwat tikhan ni da le. Ashin baya nga da. Tadami ne zani mya ko sun na ba phaya. Turu nga dikane di ashin mya ko ati ma mapyu ba u phaya. Tabi do atwat ba phaya soda ko daw ye tin tin mapyo wan na bwa di ba phaya. Mapyo wan na la mapyo dat da la. Mapyo dat da ba phaya. Ko lu ne ko thap phi pi ya la be. Da Dhamma Gika pa sa do chok sia kaung da pyo da. Mapyo wan na la mapyo dat da. Tat long mat twa. Ti ta kha ba tin ma nok kha ma tin no. Ji atet di sat sat tong tikhan ni ya da. Batu atwat no. Ka tabi do do lo ma taung na do so paw da. Tabi do atwat cha lai san ba de le. Tabi do ko ba ti se chin lo. A lo lo ba. Tabi do atwat so la la ba paw so chin lo la an ye kin se lo la. Ya ru kong de tet so na ma hok bu. Ba ti se chin lo. Tissa ti loka yi ko ba taya ne jesu sat pho. Da chaung tikhan da no. Tikhan le. Atet atet paw ma tat chi sa. Ma kali sin sa. Now the guy, the Jamania, Pandukulari team down, ha. Piano looked on Toro Palmer of Shira, he that people me 2 minutes, but I better tell me yen now, ma. La Lucano John Ludida, came Sanimiamia and Lucan, Bologna Shiva, Leno, Santa Gioma, the Jamaica Ponaya from Zela, Muddy de la Lucane. Muddy de we. Since bao cái đó mình lệ bốc cột udia gặp nhà mấy tao lại bây giờ mà em bỏ việc em khai luôn nhà là lu khai nó ba cái phải á mày ăn thì bà chi số à có sao mày ăn thì bà chi rồi mày ăn thì bà chi tao biết thì tao là chi mà bỏ lại mà lệ lúc ta mà nè biết này cái nhà xóa đó lông anh nhiều chứ sao phải xin của nó nhá lâu rồi chứ sao sau này bu ao miên đó đấy số là khăn đi ba lần đi ba lần này ở đây chuyện nhà tìm một khăn luôn nhà giờ cái số giờ có khâu thêm gì chứ sao ba lần này có nấu biển số của mà không lại ô ta khám nhà chứ sao buri đạn nó khám ấy Purida Nagame. Ano, tila barmi pira po. Nga ganit tila sa time. Palubo ko abang nga ko pampan ni sese. Nga, chetuk paso mui suwe chuke to nga yimui pamawen ni me. Tong jam nga pamam lo to. Talo ne tu tila barmi li thay biro ma tila sa time. Ano alam se nga mi yo pan yo. Pano mi doan su ja ba so. Alame piasa, piabo, babi le alame piara, piabo. Tu kane dah tu alau noya, puri dan kami ngalai, do sangat pina.
ဘေးကပြိတ္တတွေတဝဝနဲ့ဘောလက်ခုပ်တွေတီးကြတဝဝနဲ့လက်ခုပ်တွေတီးလက်ခုပ်တွေတီးတော့ဒါလောက်ဆိုရင်ဒါကျင့်တတ်စရာကောင်းတာပေါ့ဒါမဲ့ဘာခိုင်လူတွေကလောဘလေတိတ်ကြောက်စရာကောင်းတာနော်လူတွေကဒါကြောင့်လောကကြီးမှာလေချစ်စရာအကောင်းဆုံးဆိုတာကလည်းအတိညာဏ်ရှိသောကိုယ်စင်းစာတရားနဲ့ပြေဝသောလူသားတိတ်ချစ်စရာကောင်းတဲ့တတဝအနန္တထဲမှာလူသားဒီအတိညာဏ်ရှိသောကိုယ်ချင်းစာတရားရှိသောလူသားဒီချစ်စရာအကောင်းဆုံးတတဝဟုတ်လားတတဝတကမှာကြောက်စရာအကောင်းဆုံးတတဝကလည်းအတိညာဏ်မဲ့သောကိုယ်ချင်းစာတရားမရှိသောလူဒီဟုသောတတဝကြောက်စရာအကောင်းဆုံးလောကကြီးမှာစဉ်းစားချစ်စရာအကောင်းဆုံးကလည်းဘယ်သူလို့လူပဲကြောက်စရာအကောင်းဆုံးကလည်းလူပဲစဉ်းစားကြည့်ယောဂီတို့ရေလူသုံးကုန်ပစ္စည်းတွေစက်ကရိယာတွေကိုဘယ်တိရစ္ဆာန်တစ်ကောင်မှမထုတ်နိုင်ဘူးထုတ်နိုင်သလားလူသားအကျိုးပြုလုပ်ငန်းတွေလုပ်တာလဲဘယ်သူတွေလဲကဲလူတွေကိုတပြိုင်တည်းမှာထောင်နဲ့တောင်းနဲ့သိန်းနဲ့ချီပြီးတော့တပြိုင်နဲ့သေစေနိုင်တဲ့နျူကလ িয়ার လက်နက်ကိုထုတ်တာကဘယ်သူတွေတော့လူတွေပဲစဉ်းစားအတ္တဟိအတ္တနနာတော့ကိုဣနာတော့ပရောတိယအတ္တနာဟိတုတ္တန္တေနနတ္ထံလပတိတော်ဘာလူသားလျံပရဏဟုတ်လားဒါကြောင့်မလို့အဓိကနံပါတ်1တိုင်းပြည်တပြည်ကောင်းစားဖို့ဆိုရင်လူကိုအရင်ပြင်ရမှာမူဝါဒတွေကိုသာပြင်ပြီးတော့လူမပြင်အလကားပဲလူရင်ပြင်ရမှာဘာဖြစ်လို့လဲဆိုတော့မူဝါဒမကောင်းလို့တိုင်းပြည်မတိုးတက်ပါဘူးဘာဘူးညာကိုရှောက်မပြောနဲ့ဘာဖြစ်လို့မူဆိုတာလူကလောက်တာမူမကောင်းရင်လူကပြင်လို့ရတယ်ဗျလူမကောင်းရင်မူကပြင်လို့မရဘူးရှင်းလားဒါပြင်တိုင်းပြည်တိုးတက်ခြင်းဘယ်သူကစပြင်ရမလဲလူကိုစပြင်ရမှာရှင်းလားဒီလူတွေကိုဘာလို့ရမလဲသူစာရိတ္တပညာကောင်းအောင်ကြိုးစားပေးရမယ်ယဉ်ကျေးနေမှာဓမ္မအသိဉာဏ်နဲ့ပေးရမယ်အမြင်ဖွင့်တင်တဲ့နဲ့ပို့ချပေးရမယ်နိုင်ငံခေါင်းဆောင်ကောင်းတွေဖြစ်အောင်ကြိုးစားပေးရမယ်စီမံခန့်ကောင်းနည်းပညာတင်တဲ့နဲ့ပို့ချပေးရမယ်အဲ့ဒီမှာတိုင်းပြည်ကိုတကယ်ချစ်တဲ့စိတ်တက်တည်ခိုင်မာတဲ့နှလုံးသားတွေအရိယဓမ္မတွေကိန်းလာအောင်ကိုယ်ကြီးစာတရားတွေရှိလာအောင်ခိုင်မာတဲ့စိတ်တက်တွေပြေဝအောင်သင်ကြားပေးရမယ်တတိပြောရင်နာအာဟာရဖြည့်တင်ပြီးတော့တက္ကသိုလ်မှာအများကြီးလိုအပ်နေတယ်ဒီကနေ့ယုံဝါဒအတွက်ကိုသာလျှင်ဘဝတမှုဝမ်းကြောင်းအတွက်ထူရှာဖွေနေကြပြီမဲ့ငြင်းဤတဲ့ဘဝလမ်းကြောင်းကိုရှောက်လန်းနိုင်မှုတိုင်းပြည်ကိုတကယ်ချစ်တဲ့စိတ်တွေပေါ်လာဖို့နာအာဟာရကြတော့မိဘတွေလည်းစိတ်ဝင်စားဘူးနိုင်ငံခေါင်းဆောင်တွေလည်းစိတ်ဝင်စားဘူးဒါကြောင့်စိတ်ကိုမဝင်စားတာပါးစပ်ပဲထဲကိုမပြောတာဘယ်စုပ်ရင်ကြီးထောင်လိုက်မယ်ဘာကြီးလုပ်လိုက်မယ်ဘယ်လမ်းပြင်လိုက်မယ်ဒါပဲစိတ်ကူးတယ်ကလေးတွေကိုကောင်းအောင်စာရိတ္တပညာမြင်အောင်နိုင်ငံတော်ကခေါင်းဆောင်တွေဘာလုပ်ပေးလိုက်မယ်တခါမှမကြဘူးစဉ်းစားဒါလူအပ်နေတာတို့တိုင်းပြည်မှာတိုင်းပြည်ကိုတကယ်လွတ်တက်ချင်လူတွေကိုစာရိတ္တကောင်းအောင်ကြိုးစားပေးဟုတ်မလားဒါအရေးမကြီးလားကြီးသလားဒါသိအရေးကြီးတာဒါဘုရားရှိခိုးတော်မြတ်ကျက်လဲချက်နလမ်းညွန်တော်မူခဲ့တာအတ္တဟိအတ္တနနတောကိုဣနာတောပရောတိယအတ္တနာဟိတုတ္တန္တေနနာတလပတိတုံလပံစာရိတ္တပညာကြီးပြင်းပြင်းပါကြီးပစ္စုပ္ပန်ရောတန်တရာရောအလုံးမနာကျေးဇူးများတယ်ဟုတ်မလားပညာတွေဘယ်လိုပဲတက်တက်စိတ်ကောင်းနှလုံးကောင်းမရှိလို့စာရိတ္တပညာနှိပ်ပါနေရင်တိုးတက်နိုင်ချေရှိပါမလားဒါကြောင့်အနန္တတခင်ကျေးဇူးရှင်မဟာကန္တန်ဆိုတော်ဘုရားကြီးကသူကြောင်းတိုက်ကိုရောက်လာတယ်ဆိုရင်နံပါတ်1စိတ်ကောင်းရှိဖို့ပထမဟောဗါလဲလေစိတ်ကောင်းနှလုံးကောင်းရှိမှဆရာသမားဆုံးမဩဝါဒကိုနားထောင်မှာပေါ့စိတ်ကောင်းနှလုံးကောင်းရှိမှတတ်တဲ့ပညာနဲ့တိုင်းပြည်အတွက်အလုပ်ကြီးပြုမှာပေါ့စိတ်ကောင်းနှလုံးကောင်းရှိမှဟာဒီပညာရေးကိုအခြေခံပြီးလောကကြီးရဲ့ကြီးပွားအောင်ကြီးပွားကြောင်းကိုဆောင်ရွက်မှာပေါ့ဒီစိတ်ကောင်းနှလုံးကောင်းရှိမှသာလျှင်ဂိုင်းအတ္တတိတ်ကဂုံဝါကြီးမားတဲ့ပုဂ္ဂိုလ်တွေအပေါ်မှာယူသူချင်းလေးစားခြင်းမျက်နှာချင်းတန်မိုးထားခြင်းလုပ်ငန်းတွေလုပ်မှာပေါ့ဟုတ်မလားဒါအဓိကအရေးကြီးတာဘာလဲလဲစိတ်ကောင်းနှလုံးကောင်းရှိဖို့ဘာအရေးကြီးတာလဲအလုံးလုံးတဲ့နေရာမှာတိခဏနဲ့စွမ်းအားတွေရှိဖို့မလိုဘူးလားဟိုမှာကြီးတီးအလမ်းမဲ့ဆရာပြစားနေပြဘောဟိုမှာလဲသူကဆိုကကိုယ်ဆိုကိုယ်ငိုဆိုငိုအမျိုးမျိုးသူခိုင်းတဲ့အတိုင်းကိုအလမ်းမဲ့ဆရာခိုင်းတဲ့အတိုင်းလုပ်ပေးနေပြီပဲတို့ဘုရားလောင်းတော်ကလူကလောဘတက်လာတဲ့ခိုင်းအောင်တိတ်ကြောက်ဆရာကောင်းတယ်တော့ကိုစောတွေးကြည့်ဘာဖြစ်လာလဲဆိုတော့ကကျတော့သူဘုရားအလောင်းတော်ရဲ့ခန္ဓာကိုယ်လေဓာတ်နဲ့မွန်းတာဓာ
Dana Mumjida. Tika Share, Lonoya. Pibila the Mopidi Mubia, I Dana Montare, Twitna Yere Tell. Misana Tura. Twitchy no. Along of Yali, Nay Sasakucha. Look. Medumtiva. Appear to Alamtiva. Took the on Alam Namale Pina Mapia. Alam Makanza Pina Mabu. To Potavazaria. Paya Poma. Alam Nanelli Kanza Pidayli. Atanele Kawere Piao. Panatano Atanele Kawere. Medumtiva. Miru Tatamidi Makanza Pina Mabu Piao Alauti. Hogoyela. Senza. Makanza Pitabu. Kanza be a common lamatibu. Oh, Maru Dre. Be such in Nalona Nachisan. Allow no imia. Near the Gusasa Chalu. Tikan Shara. Eri Chenali, Pakai. Toda Pialumia. Tabilomia. A mountain and a molini. A lamene of a Pia Chino, Cumbia Chare, no? Melusha, allow no. Tikan no Mushare. Do dread. Jayabio. Do we not go bad this yellow? The local long Yankian stage yellow to Boatacolum Pisa Milano. Shella. Alu the Hobola. Tajamalo. Oh, Tikan in there. Tupia. Candy Baramit body tika. Tikan Java Chedachi Mido Suraga. Tu Timakan and a chisel to Miago Tikamalo Titonera Mobu. But do man Timakan and that Lungango Tukudan, a so Tikan Pia Piparmi Pibidoma, Tikan Basso as a cow, Piocharo Mugera. Hobalai, eh? Take that man up alone or daughter. Rotor man so that Gajra Winaga, Nandida Tahaka, Tatra, a big Nandini, Winaga, Powatanaga, so sota. The Tradani Zezego, Kai. Taroli Yahula, Pigu Chile Adirabia. Senza, Puno Yahula Bioyera. Edaro Damini Alombo. Gozo Senza Lane. Senza Bo. Edaro Damini Alo. Sabe Mama Dandinaro Yahula. Janaro Coco Sabo. Senza no. Tickling and a legal son love Pidoma. Titami, Disize, the Osa, DPC, Tibientawa, Loka Manimedo, Sachauri me. Kaba Consoni, Sachauri me. Ah, the American Donald Trump, Lola, Piendide. Donald Trump, American and Lope Osa Tekamashida. What am I? Yamananga Tamanasala, Yamananga, Tobe, Osa Tekama, Shime. Hora, Putti Hana, Rasha Tobe, Osa Tekamashina Po. Tea such a remi that Takaba look to it. Osa Tekamachima. Such a remi, Yamabigo Lamet, Yamaga Shimmy, Mujima, the number of Pedal such a remi population, a goes over Biara. Did American Bogoria, Pedal Kana? Alu. Takamalo, one more pin in it, such a reme. Paya alone or no, such a reme. Did I need such a reme? Guy. Tadamlo, Payan Dodorana Minya, to that daughter man, Melulara bo. Oh, Bodenico in Yara, D. Trinalia, D. Gumuila, Bogolia, Luloka money, such a reme law. Daughter be the Yanchim, the Yawan and the Yanchim to pay along, pay Ajima. Namu Biolali, Shingonina or Goninia Bonaga, Lenu Chaumet and Mo Payago Pima. Janet Bogoria, Paya Lepchin and such out Lepchin, Sura Shimmy and Tuidware, Todorana Mini. The Kureso in a whole day, Nakugala to Idware. To Idware, kind of Bahamam, the Damatulel, Payasuraga, to Chama Javura, Payada Supuin, Palambala, Goju Jima, Metabadi Balang, to Titra. Matilda Kai Tonza and Time Boyogu, do now pay up Chissy Jimala, such out the Chissy Jimala.
ဓမ္မသူကုံရှိမှလေဓမ္မဩဇာတက္ကမရှိဓမ္မလို့လွှမ်းမိုးနိုင်မှလေဒါလောကီလူသားတော့လောကီတွေပဲတွင်းမှာပေါ့လောကီရဲ့ခံစားချက်ပဲရှိမှာပေါ့ဒါကြောင့်မလို့နိုင်ငံခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်တွေကလောကီအမြင်လောကုတ္တရာအမြင်စုံညီရမယ်လို့ပြောတာနိုင်ငံရေးမှာဘာသာရေးမထိန်ကွနဲ့ဆိုဟုတ်တယ်အစွန်းရောက်တဲ့ဘာသာရေးဆိုတော့ဟုတ်ကောင်းဟုတ်ချင်ဟုတ်မှာပေါ့ဘုန်းကြီးတို့ဗုဒ္ဓဘာသာကအစွန်းရောက်တဲ့ဘာသာမှမဟုတ်ပဲနေရာတကာလှိနန္ဒတဲ့အမိချက်မေစာခေါင်းချက်ခေါင်းစာအုတ်ထိပါစဉ်နတိငါချက်နမငါချက်လာလို့မရဘူးဘာသာရေးဆိုတော့ religious ဆောက်မှုအောက်မှာတသားနဲ့သွားပြလို့မရဘူးမူဝါဒချင်းမတူစနစ်ချင်းမတူจิตသုံးခုချင်းမတူနိဒာနေတရားချင်းမတူဩဝါဒချင်းမတူဒါကိုဘာသာရေးဆိုစကားတစ်လုံးနဲ့ဝလုံးသိရမ်းနေတဲ့ညာဒီပုဂ္ဂိုလ်ပညာရှင်မဖြစ်နိုင်တော့ဘူးရှင်းလားအလုံးသဘောပေါက်ရင်လားအထက်မှာလက္ခဏာရတ္တပစ္စုပ္ပတံပဋ္ဌတအနိတ္တရာကိုကြည့်ရမယ်ဘယ်ဟာအနိတ္တရာလဲဒါကိုကြည့်ရမယ်ဒုဘာသာဒုလူမျိုးအစွန်းရောက်နေတဲ့ဘာသာလားအစွန်းရောက်တဲ့လူမျိုးလားဒါကိုအကဲခတ်တတ်ဖို့မလိုလားလိုသလားလိုတယ်ဒါသိအရေးကြီးတာပဲဒါကြောင့်မလို့ဘုန်းကြီးပြောတာဒီနိုင်ငံအကြီးအကဲတွေအားလုံးဟာရင်ကျေးလိမ်မှာတိတ်မွေးတဲ့ဘာသာရေးအတိတ်တရားတွေရှိတော့တိတ်ကောင်းကြမှာပဲခေါင်းဆောင်မှုလမ်းပြကောင်းတိတ်လိုတာပဲနိုင်ငံတိုင်းမှာပြောတာပါကိုယ်နိုင်ငံမှာလည်းမဟုတ်ပါဘူးလူသားချင်းကိုချင်းစာတတ်တဲ့အတိတ်တရားလေးတွေနဲ့ရှိပြီးတော့မှငြင်းချက်နဲ့လောကကြီးကိုတိဆောက်နိုင်ကြဖို့မလိုလားလိုသလားဖယားအစုံအမထက်များကောင်းတဲ့ဩဝါဒများဘယ်သူကပေးနိုင်မှာလဲဘယ်သူမှမပေးနိုင်ဘူးဒါကိုတို့လက်ဝဲပိုင်မှာရရှိနေတာနော်ဒါကြောင့်တို့ကအရာရာအဆဆရာခတ်သိမ်းမှာတိခံခြင်းတရားနဲ့ကြိုးစားကြဖို့မလိုလားလိုလားခန္တီစသောဝသတ္တရတမနာနိသဒတနံကာလေနဓမ္မတကေသဧတမင်္ဂလာမုဒ္ဓမံသိရကြည့်တယ်နော်ဒါခန္တီစနဲ့ပတ်သက်လို့ပြီးတော့လေတို့အားလုံးတော်ကောင်းတို့ဟိုခန္တီဝါရီယတိတို့ဘုရားအလောင်းတို့ဘုရားအလောင်းတို့နော်အလမဏချမ်းသာကြော်ပါတာပဲဟာနောက်အဖေဒီအမေဒီတီတော့အိုးဒီရတနာတွေကတကယ်ကိုကိုတော်ကြီးတွေနဲ့အပြည့်အများကြီးဒါနဲ့ဘာနာတို့ဘာနာရေးမှုကနေပြီးတော့မှဒီစင်းစရာတွေနဲ့ချပြတော့ရွှေကဘလောက်ငွေကဘလောက်ကြေးကဘလောက်တထုကဘလောက်စဘာကဘလောက်လက်အိကဘလောက်တိုက်ကဘလောက်အင်္ဂဘလောက်ဟာဆက်တဲ့စင်းစရာတွေပြပြီးတော့မှဒါအရှင်မင်းသားအရှင်တဲ့တထေမင်းအရှင်ရဲ့ဒီကိုပိုင်ပစ္စည်းတွေပါဒါတွေကအမွေပေးခဲ့တဲ့ဟာတွေကြည့်လိုက်တဲ့ကအော်သွားတယ်လန့်လဲလန့်သွားတယ်ဘုရားအလောင်းမလေးဒါမှန်ပုထုဇဉ်ဆိုရင်တော့ဟာပြောလိုက်မဖြစ်ချင်းဘာပြောကောင်းမလဲကိုစော်တို့ဆိုရင်ထကိုကုန်မှာအောင်ကြီးတို့အနာဂျွန်းကိုပြစ်လို့ပုံမှာမဟုတ်ဘူးပြောလိုက်မဖြစ်ချင်းပြောမနေနဲ့ဟိုမှာဘုရားအလောင်းတော်ကအဲ့ဒါမျိုးတော့လန့်သွားတယ်အမွေရတာကိုဘာဖြစ်သွားလဲကိုစော်တို့များအဲ့လိုအမွေပေးဘယ်လိုဖြစ်လို့ပြောပါဘာဖြစ်ဟာအမေရှောက်ပြောလို့လူလိုက်မှာပေါ့လေပြောလိုက်မှပြချင်းအောင်ကြီးအဲ့လိုတော့အမွေရမှာဘယ်လိုနေမလဲပြောလိုက်မှပြချင်းဂျွန်းပြစ်မှာချက်ချင်းကိုမင်းမယူပြစ်မှာအောင်ကြီးတို့များဘာရတာမျိုးစဉ်းစားဟိုမကြီးအလောင်းတော့လန့်သွားတယ်ဘာလန့်တော့တန်ဝေကားပြစ်သွားတာဘာခိုင်ကြည်စံဟာဘိုးဘွားဖေမေတွေဟာရှိတဲ့ပစ္စည်းဆိုအကုန်ထားခဲ့တာပါလားတမိတ်ဒနိဒနာရူပအရူပနိဂုဏဂုဏမရန္တိမိစုတန်လီနာယံလောကတဓမ္မတာလောကီပြကပြည့်တုံတလေးပုံမို့တွေ့ကြုံမယွင်ဤလောကကြီးအတွင်၌တမိတ်ဒါသဒနာစဥစ္စာပစ္စည်းကြွယ်ဝချမ်းသာတော့ပုဂ္ဂိုလ်တို့သည်၎င်းနိဒနာစပစ္စည်းမဲ့မွဲလူစင်ရတို့သည်၎င်းရူပစကောင်း60လီယသွိတတယုတ်ဤဖောတတိအရှင်မတို့လူမြင်ရသူမောလအောင်အချောလာကုန်ပြောပြပြီးမကုန်နိုင်တဲ့နိဗ္ဗာန်အသိဝင်အမျိုးသမီးများတို့သည်၎င်းတို့လာတာဟုတ်ကွယ်အရူပစပိန်ရသည့်အထဲဝဲကြောက်ကဆိုအမဲကားသပိတ်ရောင်မြတ်ဆန်ကြောင်းကုတ်ကိုက်နဲ့လှုပ်တိုင်းကလက်မခံအဖက်မတန်အောင်စုံညိုးလာတဲ့မောင်သူနန္ဒတို့ဒီ၎င်းကုနာစ IABA နဲ့ MAMSC MBBS
တောက်တာစာအော်စကာဟုမောစရာဆဆဘာဘာခုံကြီးနဲ့ကြွားကြတဲ့ငါထောင်စား6ထောင်စားဒေါ်လာကိုပြောတာနော်ဂုံကြီးရှင်များတို့ဒီ၎င်း9000 6000ပြင်းသေးတယ်လုံးဒေါ်လာပြောနေတာနေကုနာစာဂုံသိမ့်မဲမွဲလူစင်ရဲတို့ဒီ၎င်းမေစုတန်လီနာစေyiစင်ထားသိမများပြင်းမရန်ဒီဂုံတူတွေကိုစွန့်ပြီးအချစ်တွေကိုခွဲခွာအောက်ကဥစ္စာတွေကိုပါကွေကွေး၍တေချင်းကြီးတေကြရလေကုန်ဤချစ်စားကနေဘာခိုင်နို့ပမုံနို့အမေသားနို့အမေတို့ရင်စိန်တို့အားလုံးတော့သူတော်ကောင်းတို့ပမုံတို့ရခန္ဓာကိုယ်မှာဓာတ်ကြီးဘယ်နှပါရှိလဲဘာတွေလဲပြောစမ်းမအောင်ပထဝီတေဇောအာဘောဝါယောဓာတ်ကြီးဘယ်နှပါလဲဟဲ့အဲ့ဒီဓာတ်ကြီး၄ပါးကနေတော့ထောက်မှန်တော့မဟာဗုဒ္ဓရေဟုတ်တဲ့ဒီခန္ဓာကိုယ်မှာဓာတ်၄ပါးညင်ညွတ်နေတဲ့ချိန်မှာအဘခိုင်တို့ပမုံတို့အခုလို့သွားနိုင်တယ်လာနိုင်တယ်ပြောနိုင်တယ်ဆိုတိုင်းတဲ့တရားတွေနားနိုင်တဲ့တရားတွေဟောနိုင်တယ်ဟုတ်လားဒီဓာတ်၄ပါးကအထောက်မှန်ပေးထားတာလေထောက်မှန်ပေးတာတော့နောက်ကကံကလည်းမမြောက်ပေးထားဘူးလားဒါကြောင့်ကံစေဥဒုအာဟာရအကြောင်းတရားဘယ်နှပါလဲကဲပြောတော့မှပါလေတော့ကံစေဥဒုအာဟာရဟာကံစိတ်ဥဒုအာဟာရဆိုတာကံစိတ်ဥဟာရတခြားလားအကြောင်းတရားလားတဲ့ကံဆိုတာပုဂ္ဂိုလ်တ attva လားဓမ္မလားစိတ်ကရောဥဒုကရောအာဟာရကရောဟောအကြောင်းတရားဘယ်နှပါပြောပါလေတော့ကံစိတ်ဥဒုအာဟာရအကြောင်းတရားဘယ်နှပါဒီအကြောင်းတရား၄ပါးရဲ့ပံ့ပိုးမှုကိုမရဘဲနဲ့ကဲယောဂီတို့ဘုရားဒီလူခန္ဓာရပါမလားအခုခန္ဓာရနေတာအလိုလိုလားအကြောင်းတရားကြောင့်လားကဲအကြောင်းတရားဘယ်နှပါတော့၄ပါးထဲမှာကံဆိုတာမပါဘူးလားကဲအတိတ်ကယောဂီတို့ဘုရားတို့ကကုသိုလ်ကံလည်းလုပ်ခဲ့တယ်အကုသိုလ်ကံလည်းလုပ်ခဲ့တယ်သမထကံလည်းလုပ်ခဲ့ပြုလုပ်တာကပါတော့သင်္ခါရကြည်ပါဟဲ့ပြုလုပ်တာပါလေသင်္ခါရဆိုတာလုပ်တယ်မလုပ်လားလုပ်ခဲ့လားမလုပ်ပင်လုပ်냐တာသစ္စာသိလုပ်ခဲ့လားမသိပဲလုပ်ခဲ့လားကဲမသိတာကပြုလုပ်ခဲ့တာကဟိုအဝိဇ္ဇာပစ္စယဒီအကျိုးတရားလားအကြောင်းတရားလားကဲချမ်းသာကြောင်းလားဆင်းရဲကြောင်းလားကဲအဝိဇ္ဇာကိုဝတ်နေကြတော့ဘာဝတ်တော့ကိလေသာရောကိလေသာကညှဉ်းနှွမ်းကြောင်းဟေးကိလေသာကကိုယ်ခန္ဓာဒုက္ခသစ္စာကိုမသိတာဘယ်သူပါလဲဝိဇ္ဇာဒါပြဟောပုံဒီပါဟောလိုချင်ပြလိုချင်တာကမရနဲ့ဆွဲလက်နာကကဲဝတ်နေကြတော့ဘာဝတ်တဲ့တော့ကိလေသာရောကြည့်ပါဘာဝတ်တယ်လဲဂိုင်းကိလေသာဝကဘယ်နှပါတော့သုံးပါးကဘာတွေတော့အဝိဇ္ဇာတဏှာဥပါဒံအဲ့ဒါဘာဝတ်လဲဟဲ့ဒါကိလေသာဆိုတာညှဉ်းနှွမ်းကြောင်းဟဲ့ကိလေသာဆိုတာကိလေသာဝရဲ့ဘေးနားမှာဘာဝတ်တဲ့ကမ္မဆိုတာကအလုံးကမ္မဆိုပါလေဘာတွေလုတ်တယ်ကြည့်လိုက်တော့သင်္ခါရဘယ်နှပါတော့၃ပါးဒီမှာကမ္မဝတ်ရဲ့အောက်မှာကိုပြန်ကြည့်လိုက်ကြဟောသင်္ခါရဘယ်နှပါတော့ဒီမှာသင်္ခါရလို့ဘယ်လိုလားတွေ့လားကမ္မဝတ်က2ပါးကမ္မဝတ်က2ပါးမှာဘယ်သူနဲ့ဘယ်သူလဲမင်းရင်သင်္ခါရနဲ့ကာမဘဝဒီမှာကိလေသာဝတ်ရဲ့ဘေးနားမှာကျိုးလေးဆင်းလာတာတွေ့လားဒီမှာကျိုးလေးတိုင်းကြည့်လိုက်တွေ့လားကျိုးတွေ့လားဒါအဝတ်လှမ်းတဲ့ကျိုးမဟုတ်ဘူးဝတ်သွယ်တဲ့ကျိုးဘာသွယ်တဲ့ကျိုးတော့ဒါဝတ်သွယ်ဖို့ပြောနေတာဒီမှာမြားလေးကကြည့်ပါမှကိလေသာဝဘယ်နှပါတော့၃ပါးကိလေသာ၃ပါးဘာကျိုးလေးတိုင်းကြည့်တာဘယ်သူသွားတွေ့တော့ကဲဒီမှာဆင်းလာပြီကျစ်တာဘယ်သူသွားတွေ့တော့တဏှာကဲဒီဘက်ကိုတွေးကြည့်လိုက်တော့ဥပါဒံကြည့်လိုက်ဆန်းယောဂီတို့ရေဒါဘာဝတ်တော့ကိလေသာဝမှာခေါင်းဆောင်တာဘယ်သူတော့အဝိဇ္ဇာဆိုတာသစ္စာ၄ပါးသိတဲ့တရားလားမသိတဲ့တရားလားဒီခန္ဓာကိုဒုက္ခသစ္စာလို့သိတဲ့တရားလားမသိတဲ့တရားလားမသိတာကမသိဘဲနဲ့ဟောပုံဒီပါလိုချင်တာကမရမနေနဲ့ဆွဲလန်းတာကဟဲ့ဝတ်နေကြတော့ဘာဝတ်တော့ကိလေသာဆိုတာကဖြူစင်ချောင်းလားညှဉ်းနှွမ်းချောင်းလားကဲကိလေသာဝတ်ရဲ့ဘေးနားမှာဘာဝတ်တဲ့တော့ဒါကာမဆိုတာကအလုံးဟဲ့ကာမဆိုပါလေဟဲ့ကာမဝကဘယ်နှပါတော့2ပါးဟေးကာမဝကဘယ်နှပါလဲဟဲ့ကာမဝ2ပါးကကြည့်လိုက်စမ်းပါကာမဝ2ပါးကဘယ်လိုလဲမင်းသင်္ခါရနဲ့ကာမဘဝကဲသင်္ခါရဆိုတာကတော့သူတော်ကောင်းသိပြီးသားပုံညာပိသင်္ခါရအပုံညာပိသင်္ခါရအနိစ္စပိသင်္ခါရကုသကံရဲ့အကုသကံရဲ့သမထကံရဲ့ကံဘယ်နှမျိုးလဲ
အဲ့ဒီကံ၃မျိုးအောင်မြင်ဖို့အတွက်ကုသိုလ်ကိုလုပ်တော့လည်းပဲကာယကံကမ္မဝစီကံကမ္မမနောကံကမ္မဟောဒီမှာကမ္မလို့တွေ့လားဒါဖြင့်ကုသိုလ်တစ်ခုပြုဖို့လည်းကံဘယ်နှမျိုးနဲ့လုပ်ပြောပါလေတော့ကာယကံဝစီကံမနောကံဟုတ်ကောရဲ့လားတခါအာကုသိုလ်တစ်ခုအောင်မြင်ဖို့လည်းကံဘယ်နှမျိုးနဲ့လုပ်ပြောပါဦးတခါအာနိစာပိသင်္ကာရဗြဟ္မပြည်ရောက်ကြောင်းတမထကံကလေးတစ်ခုအောင်မြင်ဖို့အတွက်ကံဘယ်နှမျိုးနဲ့လုပ်ကပြောပါဦးကာယကံဝစီကံမနောကံဒါကြောင့်ကာယကံကမ္မဝစီကံကမ္မမနောကံကမ္မဟုတ်မလားထောက်ကံ၃မျိုးနဲ့တို့ယောဂီတို့ဘုန်းကြီးတို့ဒါနကောင်းမှုတွေသီလတွေလုပ်ခဲ့တယ်တိုးတော်ညာလည်းပဲသစ္စာသိလုပ်ခဲ့တယ်လားမသိပဲလုပ်ခဲ့လားတိုက်မသိတာကမသိတော့ထုံးစံအတိုင်းကုသိုလ်ကောင်းမှုပြီးဟိုဘဝရပြီလားဒီဘဝရဆိုဟိုဟာလိုချင်ဒီဟာလိုချင်ဟိုဘဝလိုချင်ဒီဘဝလိုချင်ကြိုက်ကြည်စံဘုံဘဝကိုလိုချင်တာတခြားလားတဏှာလားကြိုက်ဆွဲလန်းတာကဒါဖြင့် तू ကဘာကိုတောင်းတလောက်တာလဲမင်းတော့ဘဝကိုတောင်းတလောက်တာပြောပြီးတော့ तू တောင်းတပြီဆိုတော့သစ္စာသိလို့တောင်းတလားမသိလို့လားမသိတာကတောင်းတတာကမှန်တာယောဂီတွေရဲ့အဝိဇ္ဇာတဏှာအုပ်ချုပ်ထားတဲ့ကံမှန်သမျှဘဝကိုအကျိုးပေးမယ်မှတ်ထားရဲ့အဝိဇ္ဇာတဏှာအုပ်ချုပ်ထားတဲ့ကံမှန်သမျှဘာကိုအကျိုးပေးဒါဖြင့်ယောဂီတို့ဘုံဘုံတို့မှာဒီအဝိဇ္ဇာတဏှာမချုပ်သေးရင်တို့ပြုသမျှကံဟာဘဝအကျိုးပေးမှာဘာအကျိုးပေးမယ်ဒါကြောင့်မလို့ဘာခေါ်တာလဲကမ္မဘဝရွတ်စွာဆုံးအဖခိုင်ရေတို့အားလုံးတော်ကောင်းတို့ရေအနာဂံတည်ထားတဲ့ပုဂ္ဂိုလ်တောင်မှအဝိဇ္ဇာတဏှာကိုမပယ်နိုင်သေးဘူးနော်တို့ဆိုင်ရာကိလေသာဘောယောဂီတို့ရေဟိုဒိဋ္ဌိနဲ့ဝိသိကိစ္စကိုတော့သောတာပတ္တိမကပြီးတိုင်းပယ်တယ်ဟုတ်လားဒါကကျမ်းတမ်းတဲ့ကိလေသာကိုတော့သက္ကရာမိမကပြီးတိုင်းပယ်တယ်ကျမ်းတမ်းတဲ့ဒါနုညံ့တဲ့ကိလေသာကျန်တယ်ဒါဒေါသဆိုတဲ့ကိလေသာကိုကြတော့အနာဂါမိမကပြီးတိုင်းပယ်တယ်ဆိုတော့ဒါဖြင့်နုညံ့တဲ့အဝိဇ္ဇာနဲ့တဏှာအစရှိတဲ့ကိလေသာကကျွင်းကြံနေသေးတယ်အဲ့ဒီအဝိဇ္ဇာတဏှာဆိုတဲ့မောဟနဲ့လောဘကိုတော့အရဟတမေအရဟတဖို့နဲ့ပဲအပိတိုင်ပယ်တတ်နိုင်တာဖြစ်တဲ့အတွက်အနာဂံတည်ထားတဲ့ပုဂ္ဂိုလ်တောင်မှသူ့ဝိနဲ့ဘယ်သူနဲ့ဘယ်သူရှိသေးလဲရဲပြောဒါပေမဲ့ဟိုသောတာပန်တည်ထားတဲ့ပုဂ္ဂိုလ်တက္ကရာအနာဂံပုဂ္ဂိုလ်ရဲ့တန်တမှာရှိနေတဲ့အဲ့ဒီလောဘဒေါသဆိုတဲ့ကိလေသာကတော့ဒိဋ္ဌိနဲ့မရှင်တဲ့လောဘဒိဋ္ဌိနဲ့မရှင်တဲ့ဒေါသဒိဋ္ဌိနဲ့မရှင်တဲ့မောဟဒိဋ္ဌိနဲ့မရှင်တော့တဲ့ကိလေသာတွေမို့လို့အဲ့ဒီကိလေသာတွေကအပယ်လေးပုံကိုတော့ဆွဲမချတော့ဘူးရှင်လားဒါပေမဲ့ဒိဋ္ဌိနဲ့ရှင်တဲ့လောဘကတော့အပယ်လေးပုံကိုဆွဲချမယ်ဒါကြောင့်မလို့ဒိဋ္ဌိကိုအရင်ဖြုတ်ခိုင်းတာဘယ်သူအရင်ဖြုတ်အမေတို့ပေတို့ဘုံဘုံတို့တာနာမှာဒီကိန်းလာတဲ့ဖြစ်လာတဲ့လောဘဒေါသကအပယ်လေးပုံကိုအချိန်မျိုးဆွဲချမယ်နော်သောတာပန်တို့ရဲ့တာနာမှာဖြစ်လာတဲ့လောဘဒေါသကအပယ်လေးပုံမရောက်တော့ဘူးရှင်းလားပတ်ဆွဲအားဖြစ်တဲ့ဒိဋ္ဌိကိုအပိဓာဖြုတ်ပြီးပြီ तू ကသဘောပေါက်ပြီနော်ကတ္တကြောင့်မလို့ပြောကြလို့အနာဂံတည်ထားတဲ့ပုဂ္ဂိုလ်တောင်မှနောက်ထပ်ဘဝခန္ဓာမရောက်လာရလားရအောင်မေဘယ်သူနဲ့ဘယ်သူမပြုတ်သေးလို့တော့အဝိဇ္ဇာနဲ့တဏှာဒီအဝိဇ္ဇာတဏှာမချုပ်သေးရင်တော့ခန္ဓာရအောင်ပါပဲရှင်းလားအားလုံးသဘောပေါက်ရလားနိဒာကြောင့်မလို့ရောကလို့ကမ္မဘဝဆိုပြုလုပ်တဲ့ကံမှန်သမျှဘဝကိုအကျိုးပေးမှာမဟုတ်ကမ္မဘဝပြုလုပ်တုန်းကလည်းပဲဘဝကိုတောင်းတပြီးလုပ်တာမဟုတ်ကမ္မဘဝရှင်းမလားသဘောကျလားဒါဖြင့်ကမ္မဆိုတာကအလုံးဟဲ့ပြောကမ္မဆိုပါလေကိလေသာကညင်နွမ်းကြောင်းကမ္မကအလုတ်ပေါင်းလိုက်စမ်းညင်နွမ်းကြောင်းအလုတ်ပြန်ပေါင်းမအောင်အဲ့ညင်နွမ်းကြောင်းအလုတ်ကိုလုတ်ခဲ့လို့ gain အခုဒီတန်ယောဂီတို့ဘုန်းကြီးတို့မှာညင်နွမ်းကြောင်းလုံးမှတော့ချမ်းသာကြောင်းဖြစ်မလားဆင်းရဲကြောင်းဖြစ်မလားဒီမှာကြည့်လိုက်ပါလားတဲ့ကွယ်ဘာသစ္စာတော့ဒီမှာကြည့်ဒုက္ခပြတာဘာသစ္စာလဲသမုဒိယဆိုတာချမ်းသာကြောင်းလားဆင်းရဲကြောင်းလား gain သစ္စာကအမှန်ပေါင်းလိုက်တော့ဒါကြောင့်ပြောတာပေါ့ဘာကဲအားလုံးသူတော်ကောင်းတို့မှတ်တာသစ္စာမသိတဲ့အလုံးမှန်သမျှခိုင်မပြေချမ်းသာကြောင်းလားဆင်းရဲကြောင်းလားခိုင်ကိုစောတို့အားလုံးသူတော်ကောင်းတို့ယင်သစ္စာမသိတဲ့အလုံးမှန်သမျှဆင်းရဲကြောင်းရှင်းလားအမလီအမေတို့တော့ဗုဒ္ဓဘာသာတိုင်းတောင်မှဒီခွင့်ရမရဘူးဒီအသိဉာဏ်ကလောကကြီးမှာမလီသစ္စာနဲ့လွဲတဲ့နေအလွဲသုံးလဲရှိတယ်မတွေ့လွဲတိလွဲတဲ့အလွဲပဲနဲ့လွဲတော့
မတွေ့လွယ်တွေ့လွယ်တိလွယ်အလွယ်ပဲလွယ်တော့ဘုံလွယ်ဘာခိုင်ရေမတွေ့လွယ်ဆိုတာကမတွေ့လို့ကိုလွယ်တာဘာဖြစ်လို့ဆိုအခြားဘာသာဝင်တွေမှာခရစ်ယာန်တို့အစ္စလာမ်တို့ဂျိန်းတို့မဟာမေဒင်တို့ကသူတို့စီမှာဒီလိုသစ္စာတရားခန္ဓာဉာဏ်တရားတွေကိုများတေယုံညွန်းတဲ့ကဟောပြောပို့ချတဲ့များဒီဥပရိသပြတ်ထန်းတာများရှိလားသူတို့ရုပ်ပတ်တဲ့ဇာတိတဲ့ကုရ်အာန်ကျမ်းတို့ဗြဟ္မဏရှတရကျမ်းတို့ဓမ္မဟောင်းဓမ္မသစ်ဓမ္မဟောင်းဆိုတာခရစ်တော်ထာဝရရဲ့အစိုးမိတ်ဓမ္မသစ်ဆိုတာခရစ်တော်ရဲ့အစိုးမိတ်အဲ့ဒီသူတို့ဒီထာဝရနဲ့ခရစ်တော်တို့ရဲ့ဓမ္မဟောင်းဓမ္မသစ်ထာဝရဘုရားဝိညာဉ်တော်ဘုရားသားတော်ဘုရားသူတို့ပြောတာဘုရားသုံးခုပေါ့ကဲအဲ့ဒီသူတို့ဘာသာရေးခေါင်းဆောင်ဆိုတဲ့တမတ်ချက်တည်းရဲ့ပြောဆိုထားတဲ့အစိုးအမိတ်ဖြစ်တဲ့ဒီခရစ်ဝင်ကျမ်းပေါ့နော်အဲ့ဒီကျမ်းတွေကိုဓမ္မဟောင်းဓမ္မသစ်ပြန်ပြီးကြည့်လိုက်တဲ့အခါမှာလဲသစ္စာတရားခန္ဓာကြောင့်ဝိပဿနာနဲ့ပတ်သက်တလုံးမှမပါဘူးတလုံးမှမပါဘူးကုရ်အာန်ကျမ်းဆိုလည်းမပါဘူးတော့ညာလည်းပဲဒုဘုရားရှင်ကိုတော်မြတ်ကြီးကသူဟောခဲ့တဲ့သစ္စာတရားခန္ဓာကြောင့်ဝိပဿနာတရားကိုတော့ဗုဒ္ဓဘာသာပဲနာယူမှတ်သားမယ်အခြားဘာသာတွေမလေ့လာရအောင်မနာရောမှတ်သားလို့များကန့်တတ်ထားတာရှိလားအားလုံးကို welcome အားလုံးကိုအေးပတ်တိကိုအကုန်လုံးကိုကြိုဆိုတယ်ဟုတ်မလားဘယ်ဘာသာမလာရောက်ဘယ်ဘာသာလာမယ်ကန့်တတ်ထားတာများရှိလားဟိုသိမြင့်မြတ်တဲ့တရားနော်သိမြင့်မြတ်တဲ့ဘာသာနော်ဟိုသိမြင့်မြတ်တဲ့အသိဉာဏ်နော်ဘုရားရှင်ကိုယ်တော်ကြီးကအားလုံးဘောပေါ့ရလားအမကြီးအကုန်လုံးကိုဒါအေးပတ်တိကိုတချို့ဗုဒ္ဓဘာသာဒါသူတို့ကြတော့ဗုဒ္ဓဘာသာလည်းမဟုတ်လို့ပြတ်တန်းမှလည်းမရှိတဲ့အတွက်ကြောင့်မလို့ဟောပြောတော့လည်းမရှိလို့မတွေ့လို့လွဲရတာမလို့မတွေ့လွဲဘာသာကြတွေကမတွေ့လွဲဟုတ်လားအဲ့တချို့ဗုဒ္ဓဘာသာအမိခံပြီးတော့မှဌာနသီလဘာဝနာတွေလုပ်တယ်ဘုရားကြောင့်သွားတယ်ဟုတ်လားဆွမ်းတော်ဓမ္မကပရိဒတ်လုပ်ငန်းဗုဒ္ဓဘာသာလည်းအမိခံတယ်မှတ်ပုံတင်ကြည့်နေဗုဒ္ဓဘာသာပဲသစ္စာငကန်းတစ်လုံးမှနားမလဲဘူးကဘုရားတကတော့ဘုရားတကပဲကျောင်းတကတော့ကျောင်းတကပဲယဟန်တကတော့ယဟန်တကပဲတိတ်တကတော့တိတ်တကပဲဗျဖះကျောင်းကယဟန်တန်ကနီးနီးဆက်ဆက်လည်းရှိတယ်ကဲပရိဒတ်လုပ်ငန်းလည်းစိတ်တက်ကလည်းကောင်းတယ်ရကျွရွာကျွလည်းတဲပိုးတယ်လူယုတ်သိရှိယုတ်သိရှိတယ်ပစ္စုပန်ကောင်းကျိုးကိုလိုလားတယ်တကယ်အလုပ်လုပ်တယ်မြင့်မြတ်တဲ့စိတ်သားရှိတယ်အေးဒါပဲမဲ့သစ္စာတစ်လုံးမှမသိဘူးကဲဒီလိုလူတွေအများကြီးလို့မြန်မာနိုင်ငံမှာဗုဒ္ဓဘာသာလည်းကိုအများကြီးအဲ့လိုလူမျိုးတွေကြတော့တွေ့လွယ်တဲ့အဲ့လိုလူမျိုးတော့ဘာတော့အဲ့လိုလူမျိုးတော့တွေ့လွယ်ဟုတ်လားဦးတိလွယ်ဆိုတာကတို့ဘုန်းကြီးတွေပြောတာဟိုကောင်းဆောင်ရင်စရမှာပဲလေဟိုစာရတော့တက်ပါရဲ့ဒါခန္ဓာဉာဏ်မရဘူးစာရတော့အများကြီးတက်တယ်ဗျသစ္စာမသိဘူးခန္ဓာဉာဏ်အလိုလိုကောင်မှမသိဘူးဖြစ်ပြမမြင်ဘူးကဲတိလွယ်ဖြစ်ပုံမင်းနဲ့ဖတ်တိလိုက်လည်းပါတယ်တိလွယ်ပါလွယ်တော့အဘဥက္ကံပြုံးနေတဲ့သာသနာရေးဝင်ကြီးဌာနလူတွေအကုန်ပါတယ်သာသနာရေးရလေသာသနာတော်ထုံးကားပြန်ပေါ်ရေးဥစ္စတာလူတွေအကုန်ပါတယ်သာသနာလေးအလုပ်လုပ်ပြီးတော့မှသာသနာရေးအနှစ်သာဘာတကုမှမရဘူးတော့ဒီလူတွေဘာလွယ်တွေတော့ဒါပြင်မတွေ့လွယ်တွေ့လွယ်တိလွယ်အလွယ်သုံးလို့ဘယ်အလွယ်ကကြောက်စရာအကောင်းဆုံးတော့ဟုတ်ပါတယ်နောက်ဆုံးကိုပဲလာထိတာပဲနောက်ဆုံးကိုလာထိတာဟုတ်ကွယ်စဉ်းစားဒါကြောင့်ဘုရားရှင်ကိုယ်တော်နဲ့ပြောတာဘုံပိစိဗိဒဘာသမနောနတကရောတိနရောပမတ်တော်ခောဘဝခါဝကဏယံပရိသနဘာခါဝသမညတဟောတိဒါကြောင့်လို့လောကကြီးမှာဝဆာနေထိုင်ရန်ခသိစိတ်ကိုချုပ်ထိန်တိခံလေတဲ့ဟောချစံအာယုံ၅ပါးကမ္မဂုဏ်တရားလူသားမနေဟာဒါလိုက်လိုက်ခံစားဆန်စားနေတဲ့ဒုယဟန်တန်ဃာတော်များကကိုရင်ဘဝနှစ်ချီတွဲလောင်းတဲ့ကတိခံခဲ့ရတာဟုတ်လားဒီအချိန်ထိတိခံနေတော့မယ်အဲ့တော့လောကကြီးမှာအာယုံ၅ပါးကမ္မဂုဏ်တရားကိုပေးဆက်ခြင်းနှလုံးသားနဲ့နေပြီးတော့မှဒီလိုတိခံမနေတော့သစ္စာသိအောင်မှလုပ်မသွားဘူးဆိုရင်တော့ရှုံးနေဘာဖြစ်ပြီတော့ရှုံးတာပေါ့မရှုံးတာရှုံးသလားဒါကြောင့်ဘုရားရှိခိုးတာသူသားတော်တွေကိုရှုံးမှဆိုလို့ချစ်သားတို့ရှုံးတော့ကုန်မကူးနဲ့နော်တဲ့တစ်ဖက်ကိုစွန့်လွတ်ပြီးတစ်ဖက်ကိုရအောင်ယူတဲ့လောကီဘက်ကိုစွန့်လွတ်ပြီးလောကုတ္တရာရအောင်ယူဟုတ်လားပူလာမှုတွေနဲ့တွဲနေတဲ့လောကီချမ်းသာကိုဆွန့်လွတ်ပြီးရင်ငြိမ်းအေးမှုနဲ့တွဲဆက်ထားတဲ့လောကုတ္တရာချမ်းသာကိုချစ်သားတို့ရအောင်ကြိုးစားကြ။မတိုက်တွန်းလားတိုက်တွန်းလားသိအရေးကြီးတာသိအရေးကြီးတာပဲ။ဒါကြောင့်အရှုံးမခံကြပါနဲ့မတွေ့လဲတွေ့လဲတိလွယ်အလွယ်ပဲနဲ့လွယ်တော့အဲ့ဒီအလွယ်သုံးလည်းဖြစ်မှလဲဆိုရင်တော့မကြည့်လောကီစည်းစိမ်တွေဒီလောက်ချမ်းသာတဲ့တောင်မှကဲဘာတစ်ခုမှယူမသွားနိုင်ဘူး
အဲ့ဒီမှာတခါလည်းပဲတို့ဘုရားအလောင်းတော်ခါနာဝေကတွေပြည်ပြီးတော့မှအားလုံးကိုဆွတ်လူတန်းပြီးတော့မှတောထွက်တရားကျင့်တာပဲအလောင်းတော်ကြအဲ့ဒီမှာခန္တီဝါရီယတိယတိအဲ့တော့သာသနာ့ပကာလဆိုဘုန်းကြီးတို့ဝတ်လို့မရဘူးပေါ့ဗျာယတိပဲပေါ့ယတိဆိုတာကတော့သာသနာ့ပကာလဟုတ်လားသာသနာ့ပသားလို့ခေါ်တယ်သာသနာတွင်သားဆိုတာကအခုလို့ဒီညတ္တိစရုဒ္ဓကမ္မဝါစာနဲ့ယဟန်ဖြစ်လာတာကိုကြတော့ဒါသာသနာတွင်လို့ခေါ်တယ်ဟုတ်ပြီနော်ဒါယတိဆိုတာကသာသနာ့ပသားယတိဆိုတာဘာလဲတော့ကိုရင်လည်းမဖြစ်ယဟန်လည်းမဟုတ်ဟုတ်လားဒါကိုရင်ဆိုတော့ကိုရင်သိက္ခာပုဒ်ကျင့်ရမယ်ယဟန်ဆိုတော့ယဟန်သိက္ခာပုဒ်ကျင့်ရမယ်အဲ့ဒီသိက္ခာပုဒ်တွေကိုအကြောင်းမျိုးကြမကျင့်နိုင်လို့ဆိုပြီးတော့မှဒါဝတ်နေတော့ဒါယတိလို့ခေါ်တာပေါ့ဗျာကဲထားလိုက်တော့ကဲတော့သာသနာ့ပဖရာအလောင်းတော်တော့ဒါသာသနာ့ပကလာဖရာကိုမပွင့်လို့သင်္ကန်းခုမရလို့တွတ်ယတိယဟန်ဝတ်နဲ့နေရတာလေဒါနဲ့တနေ့ကြတဲ့ခါကျတော့တခါတည်းပဲချင်းသေးတဲ့စာစသည်အပြင်အလူခံမယ်ဆိုတော့မှထွက်လာတာထွက်လာတဲ့အခါကျတော့မှအဲ့ဒီမှာတခါတည်းပဲဥယျာဉ်ထဲမှာရှင်ဘရင်ပိုင်တဲ့ဥယျာဉ်ထဲပေါ့ခဏလေးဝင်ပြီးနားနေတာအဲ့ဒီအချိန်မှာအဲ့ဒီရှင်ဘရင်ကလည်းတခါတည်းသူကလည်းပဲတောက်စားမူရပြောပါပြီးတော့မှတခါတည်းတနည်းပြောကုခေတ်စကားနဲ့ပြောတော့ဘယ်လိုပါတီပေါ့သူပိုင်တဲ့ဥယျာဉ်ထဲမှာပါတီတော့ပွဲလုပ်မှာပါတီပွဲအဲ့ဒါပါတီပွဲလုပ်မှာတိတဲ့တိုင်းပါတီလုပ်ပြီဆိုတာအတောက်အစားအမူအယူတွေအပြောပါအကအခုတွေမပေါလားပါလားပါတယ်ပါတဲ့ကကြတော့ဒီကသွားကြတဲ့ကကြတော့တခါတည်းစားကြတော့ကြတခါတည်းပဲတောက်စားမူရတချင်းစုံမဲ့လူနဲ့ကားတဲ့လူနဲ့တခါတည်းဖြစ်တဲ့အခါကျတော့တောက်စားမူရပြီးတဲ့အခါကျတော့မှဒါနဲ့ဖះလောင်းကလည်းပဲဒီချက်ညအကျယ်ကြီးဟိုဗျဒါနဲ့ရှင်မင်းကြီးကလည်းအိပ်ပျော်တို့ဖះလောင်းကတော့ဘာဝနာကမ္မနာနဲ့နေဒါနဲ့မောင်မမိတ်တန်ဟေ့ရှင်မင်းကြီးလည်းအိပ်ပျော်သွားတို့လည်းအခန့်နေလည်းဘယ်လည်းပါမသိတော့ဥယျာဉ်ကပရိသတ်တွေလှက်ပတ်ကြည်ရအောင်ဆိုလှည့်ကြည့်တော့ဖះအလောင်းတော်နဲ့သွားတွေ့ရတွေ့တော့တဲ့အင်းကြီးသိခါရှိပါလားဖះအလောင်းကိုဝိုင်းရှိကိုအရှင်မြတ်တည်တော်တရားလေးတပည့်တို့သိပြရစီအရှင်မြတ်ချစ်တဲ့တရားလေးတပည့်တို့ဓမ္မဒါနတရားအလှူလေးပေးပါအောင်တရားတောင်းတာပေါ့ဗျာအဲ့တော့ဘုရားအလောင်းတော်ကတရားဟောပေးနေကျင့်ကြံပွဲအဲ့လိုတရားဟောတယ်လို့ဆိုခုနကရှင်ဘရင်အဲ့ရကဖတ်ဆိုကနိုးလာပြီးတဲ့အခါကျတော့မှဘယ်မှာတော့မမိတ်တယ်ဘယ်ရောက်ကုန်လို့ဥယျာဉ်နဲ့ပတ်မှန်နဲ့လှည့်ကြည့်နေတာကဲလာသွားမယ်ဆိုတော့မှအားတခါလဲကြံတဲ့အဆောင်တွေကလက်ဆွဲတော့ခေါ်လိုက်သွားဟိုကြတော့တရားဝဲကိုတွေ့တဲ့အခါကျတော့သူရာတောက်လင့်တင်မဲ့တင်နိုင်ရေးခွင့်မဲ့တီဟီရိုတက်ကင်အရှက်တို့အကြောက်တို့ဘာမှရှိတော့အကြောင်းရဲ့အကျိုးရဲ့အကောင်းရဲ့ဆိုဘာမှမသိတော့ဘူးမူးနေပြီလေရှင်မင်းအဲ့ကြတော့ကျွန်တော်မှဒင်းကပါလဲငါမောင်မမိတ်တန်ဒင်းကစီယုံရေးဆင်းနေတာလားမြတ်တော်မင်းကြီးအဲ့လိုမဟုတ်ပါဘူးသူတို့ကတရားတောင်းလို့တရားဟောပေးနေတာပါအောက်မှာကြီးကျယ်လို့အတင်းကဘာတွေကြည့်ပြီးတော့များဘာတွေများမျှဝေပေးနေတာဘာတွေဟောနေတာဘာတွေကျင့်လို့ပြောစမ်းမြတ်တော်မင်းကြီးကျွန်တော်ခန္တီပါရမီအကျင့်ကိုကျင့်မှာလားကိုခန္တီကြီးပေါ့လေဟေးအနာကလာစမ်းကွာငမိုးအာနာရှင်လုံးပိုင်ခွင့်ရှိတဲ့ပုဂ္ဂိုလ်အရက်မူးတယ်ဘယ်ဟာမှဆုံးတဲ့မမှန်ဘူးဒါပြောတာဒါကြောင့်ပြောနေတာနိုင်ငံခေါင်းဆောင်တာဝန်ရှိတဲ့ပုဂ္ဂိုလ်တွေအရက်တများများလုပ်နေတိတ်ကြောက်စရာကောင်းတယ်အဲ့လိုတော့ပေါ့ရင်လားဒီတောက်စားမူးရစ်ပြီးတော့မှဒါတွေဆုံးဖြတ်ချက်ချမှားပြီပေါ့မောဟဂတိဒေါသဂတိဘယဂတိအာဂတိတွေလိုက်စားပြီးတော့ဆုံးဖြတ်ချက်ချဘယ်မှမမှန်တော့ဘူးရှင်းလားဟိုမှာကြီးအလောင်းတော်ဘာမှအပြည့်မရှိပဲနဲ့ခိုင်းလာစမ်းကွာအနာကောသာဟိုခင်ဗျားလဲလာရှာတယ်ကဲကိုခန္တီဘယ်လောက်များတိခဏငါကြည့်ချင်တယ်ကွာဖြတ်စမ်းကွာလက်ဖြတ်တာပဲလက်ကလေးပြပြီးတော့သူတို့မဆက်လက်ပြဘယ်နဲ့တောင်ကိုခန္တီတိခဏနေလားမြတ်တော်မင်းကြီးခန္တီတရားဆိုတာလက်မှာရှိတာမဟုတ်ပါဘူးနှလုံးသားမှာရှိတာကြီးကျယ်လို့ကွာဖြတ်စမ်းကွာလက်တစ်ဖက်ဖြတ်တာပဲခိုင်းခြေထောက်လည်းဖြတ်ပြစ်တာကဲကြည်စားစဉ်းစားဒါကြောင့်လုတ်ပိုင်ခွင့်ရှိတဲ့ပုဂ္ဂိုလ်တွေတိတ်ကြီးကြည့်တာဒါကိုပြောတာ
ဆုံးဖြတ်ချက်မှားရင်သွားပြီရှင်းမရှင်းလားဟိုမှာကြီးအပြစ်မရှိဘဲနဲ့သူတော်ကောင်းကြီးကိုစော်ကားပြစ်တာပြစ်မှားပြစ်တာတွေးကြည့်ဒါကြောင့်မလို့ဘုန်းကြီးတို့ကလေကလေးတွေကိုယဉ်ကျေးလေးမှာဓမ္မတန်ဒါတွေကိုအများဆုံးသူတို့ကနှလုံးသားကိုထိအောင်ဟောပေးတာဓမ္မဒီကလေးမှာကိုချင်းစာတရားတို့ကိုယ်ပိုင်ဉာဏ်တို့လောကကြီးနဲ့ပြည်သူတွေစောင့်ရှောက်ခြင်းနဲ့မေတ္တာဓာတ်တွေအပြည့်ရမှာဒီကလေးတွေကဟုတ်ကောလားတိတ်ရေးကြည့်တယ်နော်အဘခိုင်တို့ဒါကြောင့်အဘခိုင်တို့ဘုံဘုံတို့ဒါကြိုးစားပြီးတော့မှယဉ်ကျေးလေးမှာဓမ္မသင်တန်းတွေကိုအများကြီးတဏ္ဍာငါလုံးအမြတ်သာသနာနှုတ်ကလည်းသာသနာနှုတ်ကတတ်နိုင်တဲ့ဘက်ကသင်ချပေးလို့ကဲဒီရန်ကုန်မှာတို့ဘုန်းကြီးတို့ဟိုဓမ္မစကူကျေးဇူးရှင်ဆရာတော်ဘုရားကြီးဆရာတော်ဥဒသနာဝရတိကျေးဇူးတင်ရကောင်းတာဆရာတော်ဘုရားကြီးရဲ့ဂုဏ်ကျေးဇူးနဲ့ဆရာတော်ဘုရားကြီးကနေတော့အသင်းဘွက်တွေတည်ထောင်မှာကျေးဇူးဓမ္မစကူတွေရန်ကုန်မှာနဲတာမဟုတ်ဘူးအများကြီးဟုတ်ပလားဟဲ့ဘုန်းကြီးတို့အထက်မြန်မာဆိုလို့ရှိရင်လည်းမြန်မာနိုင်ငံလုံးဆိုင်ရာဗုဒ္ဓဘာသာယဉ်ကျေးမှုမှာပြန်ပွားရေးအဖွဲ့ဆိုဘဟုအဲ့မှာဘဟုမှာကျတော့ဘုန်းကြီးတို့ဥက္ကဋ္ဌတောင်းကိုယူထားတယ်အမှဒီဘုန်းကြီးတို့လက်အောက်မှာဒီယဉ်ကျေးမှုမှာဓမ္မသင်တန်းတွေအများကြီးဖွင့်နေပြီတယ်တာမန်မို့လို့လားအရေးကြီးလို့လားဟဲ့ဒါကြောင့်ဘုန်းကြီးဒီရန်ကုန်မှာလည်းလူငယ်အထူးတရားစခန်းမှာလိုအပ်နေပြီဆိုတော့အခုဒီဓမ္မသင်တွေမကိုကျစ်တာကြီးစပြီးတော့တီထောင်ပေးတာအဲ့ဒီရည်ရွယ်ချက်ပါတယ်တခါတခါလက်ခံရင်ကလေး2000လောက်ကိုလက်ခံပြီးတော့မှဘုန်းကြီးကဒီရင်ကျေးလိမ်မှာလူငယ်အထူးတရားစခန်းတာမန်တနတ်မဟုတ်ဘူးတရားစခန်း practical ဘိုင်းတွေဘာလို့ theory ဘိုင်းတွေအကုန်လုံးအသိဘိုင်းတွေအကျင့်ဘိုင်းတွေအကုန်ပါအောင်သင်ကြားပြီးမှတစ်နေ့ဘာသာရ8မျိုးနဲ့ဒါသိအရေးကြီးတယ်မှတ်ကြီးဖြတ်ပြစ်တာဘယ်နဲ့တော့ကိုခဏနေသိခံနိုင်သေးလေမြတ်တော်မင်းကြီးခန္တီတရားဆိုတာခြေထောက်မှာရှိတာမဟုတ်ပါဘူးနှလုံးသားမှာဆိုကြီးကျယ်လို့ကွာဖြတ်ဆန်းกว่าနေရွယ်ဖောက်ဆန်းกว่าမျက်လုံးအကုန်လုံးပြစ်တာမူးနေတာလေအကြောင်းရဲ့အကျိုးရဲ့အကောင်းရဲ့အဆိုးရဲ့ဘာမှမသိတော့ဘူးတွေးကြည့်တိတ်ကြောက်စရာမကောင်းလားကောင်းလားအဲ့ဒါတွေပြီးလားဆိုမပြီးသေးဘူးအဲ့ဒါအလောင်းတော်သွေးတယ်မှာအိုင်းနေစစ်သူကြီးကလေဒူးတွေကိုတုံးနေပြီစစ်သူကြီးချုပ်ကဟာသွားပြီတိုင်းပြီသွားပြီမပြီးသေးဘူးရှင်နေပါလားပါတဲ့မောင်မမိတ်တန်ကိုအကုန်မစင်ဆုံးခိုင်းတာအဲ့ဒီမစင်တုတ်တဲ့ဒုတ်တွေအကုန်ပြစ်ခိုင်းတာဟာလက်လန်နဲ့မရိုက်တဲ့နေရာတိတ်ကြောက်စရာကောင်းတာမူးနေပြီလေဘာမှမသိတော့ဘူးကဲရန်သူကြီးလည်းမဟုတ်ဘူးကဲလွတ်ပုံကတော်တော်ဒီဘဝမှာအခုမြင်တာရန်သူမဟုတ်ဘူးတတန်တရာလုံးကဟမ်ရန်သူကြီးဖြစ်နေပါရီဖြစ်ခဲ့တဲ့အရှင်ဒေဝဒတ်လောင်းနေတွေးကြည့်အာဃာတသိကြောက်စရာကောင်းတယ်နော်ဒါကြောင့်အမေတို့နှုတ်ကိုဆောင်ကြဖေတို့နှုတ်ကိုဆောင်ကြဘယ်တော့မှကိုကျိန်စာတိုက်တာမျိုးမဖြစ်စေနဲ့ရှင်းလားလောကကြီးဘယ်လိုလောကရနဲ့တွေ့ဩတိခဏကြီးတရားနဲ့အကြောင်းအကျိုးပဲလေဟောပြုသူအတေဖြစ်သူဟာဒီကံကြီးအဟောင်းကိုငါတန်တရာမပါစေရဘူးအာဃာတတွေငြိမ့်အောင်ထားရှင်းလားဒါမှဗုဒ္ဓဘာသာပြည့်စုံနှံ့မှာပေါ့ဒါမှသစ္စာတရားခန္ဓာညောင်းတရားတွေနာကြမှတာပွားများစုနှံ့မှာပေါ့ရှင်းလားအလုံးသဘောကျရင်လားဒါကြောင့်မလို့အလောင်းတော်ကြီးတိခံနေတယ်ဆက်နဲ့တွေ့တိုင်းမှာကြည်စမ်းဘသူအတွက်တိခံတာတပည့်တော်တို့ကဘာသိစေရင်လို့ကိုက်ဗုဒ္ဓဘာသာတွေကဘယ်လောက်များသစ္စာသိအောင်လုပ်တယ်လဲမဲသူတို့လည်းကြတော့မူတင်ပဲတင်တယ်ဘာခိုင်သူတို့လည်းကြတော့မူတင်ပဲတင်ဟောမကြီးအဲ့ဒါအဲ့လိုသူတော်ကောင်းတွေပြမစော်ကားပြတော့ဟာမိုးတွေရွာချလာကြတာပထမဆုံးဗရမ ्या မိုးတွေရွာချဟာအကုန်ထွက်ကောက်ကြတာဗောရွှေမုံငုံတွေဟာထွက်ကောက်ကြထွက်လဲကောက်ရောအဲ့ကြမှာရွာချတာပြဘူးမိုးတွေမေးကြီးကဲမိုးတွေတတိထားအီဂျစ်မှာဂဲမိုးတွေရွာနေပြီထိုင်းမှာအကောင်ပလောင်နေလူသေးတဲ့အကောင်ပလောင်မိုးတွေရွာနေပြီနီးလာပြီမြန်မာပြည်မရိုင်းနဲ့ကိုတဲ့အတတိတ်ကကြီးသွားတဲ့အမေကြီးရွယ်မှလည်းမသိအဖေကြီးရွယ်မှလည်းမသိ Facebook ကနေထိုင်ဆဲနေတယ်မရှိလားရှိတယ်
စဉ်းစားကြည့်တောက်တောက်စားစားမူမူယူရက်ကွက်တိုင်းလမ်းတိုင်းမှာအရက်ဆိုင်ရှိတယ်ဒါနိုင်ငံတော်ကပြပြပေးရမှာသူများနိုင်ငံကိုသွားကြည့်ရက်ကွက်တဲ့အရက်ဆိုင်မဖွင့်ရဘူးဟိုရက်ကွက်တိုင်းရက်ဆိုင်ရှိတယ်မမရရင်မူမူယူယူလေးကြည့်ပဲစဉ်းစားဟုတ်ကောင်းရဲ့လားဒါတဲ့ရေးကြည့်တာဗျာဒါစစ်စစ်နဲ့တွားဖို့တော့လိုအပ်တယ်မကြိုက်တယ်လို့တော့မင်းအတန်အပြင်မထွက်နဲ့မင်းကြိုက်တဲ့ကာရာအိုဂရီဆိုမင်းအတန်အပြင်မထွက်စေနဲ့မင်းကြောင့်ပတ်ဝန်းကျင်မထိခိုက်စေနဲ့အဲ့ဒါစစ်မှန်တဲ့ professional democracy ပဲ democracy တကယ်လို့ချင်းရင်ဒီစိတ်တက်ကိုထားကိုကြောင့်သူများအနောက်ရှက်မဖြစ်ပါစေနဲ့ဒီစိတ်ကိုအမြဲတမ်းမွေးအဲ့ဒါ professional ပဲကွန်ကြိုက်တယ်တော့စားဒါပေမဲ့ကိုကြောင့်ပြည်သူပိုင်းလမ်းကြီးမညစ်ပတ်စေနဲ့ democracy နှလုံးသားအများကြီးလိုသေးတဲ့မြန်မာပြည်သားတွေရှင်းလားချိုချင်ကြိုက်ရင်စားလို့ရတယ်ဒါပေမဲ့အမိုက်ကိုကြောင့်မရှုပ်စေနဲ့ဒီလိုပြီးမမလေးတောင်မှဂိမ်းမဆိုင်နိုင်တဲ့သူကဒီမိုကရေစီထားအောင်အံ့ဩလို့မဆုံးဘူးရှင်းလားဟာဘုန်းကြီးဘာရင်းများလုပ်နေပါလဲဘာရင်းများပြောနေပါလဲအဖခိုင်ဗုဒ္ဓရဲ့တရားတော်ဟာလောကီလောကုတ္တရာအသုံးချပညာနိုင်ငံတော်ကြီးတိုးတက်ဖို့အတွက်အများကြီးပြုပြင်လာကြတယ်အများကြီးရှိတယ်ဗျာဒါတော့မှဘုန်းကြီးတို့ငမြောင်းငချောက်နော်ပါမွားလေးရှိတယ်ဘုန်းကြီးတို့တဲ့အစာပေါင်းသိမ့်သမကတာလုံးပါတယ်ဆိုတော့ကျေးဇူးရှင်တိရဂုဆရာတော်ဘုရားကြီးတို့ကျေးဇူးရှင်ပါကျုပ်ဆရာတော်ဘုရားကြီးတို့နိုင်ငံပေါ်ဘယ်လောက်ချစ်လိုက်မလဲဘယ်လောက်ပြုပြင်ပေးလိုက်ချင်မလဲဘယ်လောက်ပြုပြင်တတ်လိုက်မလဲဒီလိုသူတော်ကောင်းတွေကိုချင်းကပ်ရမှာဒီလိုကျေးဇူးရှင်တွေကိုချင်းကပ်ရမှာနိုင်ငံတကာအသိပညာတွေကျော်ဝနေတဲ့ကျေးဇူးရှင်ကြီးတွေဗုဒ္ဓရဲ့အဆုံးအမဩဝါဒတွေကိုအပြည့်အဝရထားတဲ့ကျေးဇူးရှင်ကြီးတွေတမနာနင်းစာဓတ္တနာဆိုဒါပြောတာမင်္ဂလာဟုတ်မလားဒါပြောတာသူမြတ်ပုဂ္ဂိုလ်ဟူသည်များကိုဘာလို့မလဲသူမြတ်ပုဂ္ဂိုလ်ဟူသည်များကိုစိကခါစားယုတတေဒီလိုကျေးဇူးရှင်တွေဥထိတ်ထားမှာဩဝါဒမချမချခံယူရမှာနိုင်ငံကိုဘယ်လိုကောင်းပြုပြင်ပေးရမလဲဗျာလမ်းကြောင်းတွေပေးရမယ်ဆရာတော်ကြီးဘုရားကြီးလျှောက်ထားမယ်ဆရာတော်ဘုရားကြီးကလမ်းညွှန်မယ်ဟိုမောင်တုနန္ဒဆိုတာငမြောက်ငချောက်ပါဒါကိုတဲ့ဒီအစာပေါင်းသိမ့်သမကတာလုံးနဲ့ကျေးဇူးရှင်တွေမြန်မာနိုင်ငံမှာအများကြီးမရှိလားရှိလားစိကတ်တဲ့နာကိုမစိကတ်ဘူးမစိကတ်တဲ့နာကိုစိကတ်မိဝဲတဲ့နာကိုမမိဝဲဘူးမမိဝဲတဲ့နာကိုမိဝဲဘယ်တော့မှတိုင်းပြီးမတိုးတက်ဘူးမငြိမ်းချမ်းဘူးငြိမ်းချမ်းရင်မရနိုင်ဘူးဒီတင်ကရှင်းလားတော့ကြိုက်လားတသိန်းနန်ရွှေလားကိုကျင့်ငယ်ကွက်စေလို့လုပ်ပြလိုက်ဘာမှလုပ်လို့မရတော့ဘူးအားလုံးတော့ပေါ့ရဲ့လားဒါကြောင့်မလို့ဝတ်စားနေထိုင်ရခတ်တဲ့စိတ်ကိုချုပ်ထင်းတိခံလေးကြည်စံအလောင်းတော်ခါလူပါလိတိခံရှာတာဘသူအတွက်တော့အဲ့ဒီမှာအလောင်းတော်ကြီးစော်ကားတော့ဟိုရှင်မြေမူးမူးနဲ့ထွက်သွားတော့လေစစ်တင်နာပလိချုပ်ကြီးရဲရဲလေးဟိုမှာတေဖို့ရဲရဲလေးကျန်တော့သူ့အိမ်ထဲမှာတောက်မှန်ရှာတာခါရစစ်တင်နာပလိချုပ်ကအရှင်မြတ်တိခံတော်မူပါဗျာခွင့်တော်မူပါဗျာဒါကြီးကျဘသူမှအပြစ်မပြောဘူးတိခံမိသားသူတော်ကောင်းတွေကတိခံတယ်ကံကခွင့်လို့ကံမြောက်သွားပြီကံကခွင့်လို့အဲ့ဒါကြောင့်မလို့ပြဖို့မိုးတွေကြွားချတိုင်းပြည်ပြက်ရောကံစဉ်းစားဒါအရင်မကြည့်လားကြည့်တယ်လားဟောအရင်ကဘုန်းကြီး38ပြမင်္ဂလာဟောဖို့ပါလေနော်မန္တလေးမှာလည်းဘုန်းကြီးဟောတယ်ပြီးတဲ့အခါကျတော့ဒီလာရှိုးမှာလည်းဘုန်းကြီး38ပြမင်္ဂလာဟောခဲ့တယ်ဒါပေမဲ့ဇဘူတိရိမှာဟောသလားဘုန်းကြီးအဲ့လောက်ထိအားမထည့်ခဲ့ဘူးဟောတော့ဟောခဲ့တယ်ဒါအခုတော့အားအပြည့်ဝထည့်ပေးတယ်ဘာလို့လဲနာယူသူတွေရဲ့ခေတ်ကာလနဲ့အနေအထားပေါ်မှာခြေနေမူတည်သွားတာအားလုံးသဘောပေါက်ရင်လားဒါပြောချိန်တန်လို့ပြောနေတယ်ဟောချိန်တန်လို့ဟောနေတယ်ပြင်ချိန်တန်လို့ပြင်ပေးနေတယ်တော်ကြပါလားဒါကြောင့်တိုင်းပြည်ကိုကောင်းစားဖို့ဆိုတာအစိုးရတရက်တည်းကောင်းတယ်လို့မရဘူးပြည်သူတွေပါအားလုံးကောင်းမှမလို့ဘူးလားအားလုံးကောင်းမှစစ်မှန်တဲ့ဒီမိုကရေစီနိုင်ငံတော်ကြီးကိုတည်ထောင်ခြင်းနဲ့ဆိုရင်အားလုံးကောင်းမှအားလုံးကောင်းမယ်စိကတ်တာတွေမမားစေနဲ့မိဝဲတာတွေမမားစေနဲ့စိကတ်မှုမိဝဲမှုမှားသွားရင်သွားပြီအရင်မကြည့်လားကြည်လား
တဲ့ဒါကြောင့်မလို့တကယ်ကိုလိုချင်တဲ့အောင်မြင်တဲ့တိုးတက်ချင်တဲ့ဆိုရင်တိခံခြင်းတရားကိုတို့လက်ကင်ထားပြီးမကြိုးစားရဘူးလားအဲဒါကြောင့်ခဏခန္တီပါရမီနဲ့ပတ်သက်လို့ခန္တီစဒောဝသတ္တရတမနာနိသဒတနံကာလေနဓမ္မတာကိစ္ဆာဣတမင်္ဂလမုဒ္ဓမံခန္တီဝါဒနဲ့ပတ်သက်လို့ဟုတ်မလားအဲ့တော့ဒီခန္တီပါရမီကအလုံးလုံးနေတဲ့အချိန်မှလဲကြိုက်တရားလေးထိုင်တော့ခန္ဓာကိုယ်မှာနားရဲထုံနေခြင်းနဲ့ကြိုက်တယ်ခဲ့တယ်ရတယ်အောင်နေပူတယ်အေးတယ်လွတ်တယ်ငြိမ်တယ်တောက်နေတဲ့ခန္ဓာကမပြဘူးလားမပြလို့ရှိရင်ဖြစ်ဖြစ်မဲ့ကြိုက်ချင်အဲ့ဒီနာတုံကြီးကြိုက်တော့တို့ကဘာလုပ်ရမလဲတိခံဘာလုပ်ရမလဲတိခံမဲ့ရှုလိုက်မှသာလေအဲ့ဒီနာမှုအောင်မှုကျင်မှုကြိုက်မှုခဲမှုသဘောလေးရဲ့ပြောင်းလဲနေတဲ့သဘောလေးကိုမြင်လာပြီးတော့မှခန္ဓာရဲ့ပင်ကိုယ်သဘောကိုမြင်တော့ပြောင်းလဲဖြစ်ပြနေတာကဘာသစ္စာတိခံခြင်းဓမ္မကိုအခြေခံထားပြီးရှုမှတ်ပွားများနေတာကမဂ္ဂသစ္စာဟောတည်သွားတဲ့ပြောင်းလဲမှုတွေအမှန်တိုင်းမြင်ပြီးတော့တည်သွားတဲ့တဏမာနဒိဋ္ဌိတွေကသမုဒယသစ္စာကဲသမုဒယပြည့်ချုပ်ရငြိမ်းရတရားကသစ္စာဘယ်နဲ့ချက်ရှင်းမလားတော်ကြပြီနော်အေးဒါကြောင့်ခန္တီပရမလက်ကင်ထားပြီးနိဗ္ဗာန်ပေါက်အောင်ကြိုးစားမြပွားများအထုတ်နိုင်ကြပါစေလို့တိုက်တွန်းရင်တိခံနိုင်မှနိဗ္ဗာန်ရာဆိုတဲ့မင်္ဂလာတရားတော့ဒီမှာဏိကုံကပအဆုံးသတ်တာဓုခေါ်